ကျွန်တော်တန်လေးကြားရလားမသိလို့ဟုတ်ကြားရတယ်ရှင်ဟုတ်ကဲ့ပါဟုတ်နည်းနည်းလေးတိုးနေရင်ပြောပါနော်ကျွန်တော်တနေ့ကောင်ကျွန်တော်လည်းဒီတနေ့ကောင်ဖုန်းလေးဖြီဆိုမီတင်နေလို့ပြီးတော့တန်နည်းနည်းတန်ဝင်ရင်တလို့ဖြစ်နေလို့နည်းနည်းလေးတိုးနေရင်ကျွန်တော်တစ်ချက်ပြောပြပါနော်အဲ့တော့ဒီနေ့ကျွန်တော်ဒီဖီမာအကြောင်းသွားမှာပေါ့နော်ဖီမာအကြောင်းမသွားခင်မှာဒီအခြေခံလေးတွေကိုကျွန်တော်တို့ day 1မှာပြောမယ်ပေါ့နော်အခြေခံသိတဲ့အချက်တွေကိုဒီ day 1မှာပြောမယ်နောက်ရက်တွေမှာကျွန်တော်ဖီမာကိုအသေးစိတ်တွေလုပ်ပေးနိုင်အောင်လုပ်မယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်တနေ့ကုန်ဒီ form ပေါ့နော်ဒီ rapid assessment လုပ်ဖို့အတွက် form အတွက်ကိုကျွန်တော်တို့ဒီ meeting လုပ်တဲ့ train လုပ်နာနေတယ်ကျွန်တော်တို့အချိန်ကုန်သွားတော့ကျွန်တော်ဒီ FEMA အတွက်ကိုအများကြီးမပြင်ဆင်ထားသေးရဘူးအဲ့တော့ကျွန်တော်ဒီတချို့ဒီတည်တဲ့ထင်တဲ့အချက်ကလေးတွေကိုကျွန်တော် highlight လုပ်ပြီးတော့ပြပေးမယ်နော်ပြီးရင်နောက်ဒီကျွန်တော်တို့ဒီ upgrade မှာဒီဘာကြောင့်ပျက်စီးမှုတွေအများကြီးဖြစ်ခဲ့လဲပေါ့နော်ဒါလေးတွေကိုကျွန်တော်တွေ့တဲ့ဟာလေးတွေကိုကျွန်တော်လိုက်ပြီးတော့ပြပေးမယ်နော်ပြီးရင်ဒါကတော့ပထမကျွန်တော်တစ်ပိုင်းပေါ့နော်ပြီးဒုတိယတစ်ပိုင်းမှာကျွန်တော်တငယ်ချင်းဒီဇော်မျိုးမြတ်ကနေပြီးတော့ဒီ seismic ဒီအခုဖြစ်သွားတဲ့ငလင်ရဲ့ information ပေါ့နော် data ကိုသူရှင်းပြလိမ့်မယ်ဒီ ground motion တွေသူရဲ့ response pattern တွေဘယ်လိုရှိလဲပြီးဒီပြည့်ဝကြော်တွေဘယ်လိုရှိလဲဆိုတဲ့ information တွေကိုကိုဇော်ကနေပြီးတော့ရှင်းပြပါလိမ့်မယ်နော်အဲ့တော့ဒီနေ့ကျွန်တော်တို့နှစ်ပိုင်းသွားမယ်ပေါ့နော် command ချိန်ကတော့နိုင်ဝက်ကနေ45မိနစ်လောက်တော့ကြာလိမ့်မယ်နော်အဲ့တော့ကျွန်တော် slide လေး share ပြမယ်အားလုံး slide လေးမြင်ရမယ်နော်မြင်ရပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီဟာလေးကိုကျွန်တော်အရင်ရှင်းပြမယ်ခေလေးသော point နဲ့ပြောင်းလိုက်မယ်နော်ပြီးတော့ကျွန်တော်တို့ဒီအစာအုပ်ဒီငလင်လာပြီဆိုရင်ဒီဘာကြောင့် fail ဖြစ်လဲဆိုတော့ reason လေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်တို့အရင်ဆုံးဒီ awareness ပေါ့နော်သိထားတဲ့နဲ့ထင်လို့ကျွန်တော်ဒီနေ့ပြောပြမယ်အဲ့တော့ဒီ fail ဖြစ်တဲ့ reason ထဲမှာပေါ့နော်80 to 90% လောက်ကဘာကြောင့်ဖြစ်လဲဆိုရင်ဒီ soft story ကြောင့်ဖြစ်တယ်ဗျနော်ဒီ soft story ကြောင့်ဖြစ်တာဒီ soft story ကဘာလဲဆိုရင်ဒီ the stiffness of one story is lower than other story ပေါ့နော်ဒီအထက်တစ်ထက်ရဲ့ stiffness ဒီတခြားအထက်တွေတဲ့နည်းသွားဒီဥပမာကျွန်တော်တို့ဒီဥပမာကျွန်တော်ဒီမှာပြမယ်အခုဒီမှာဆိုရင်ဒီ column ဆိုရင်ဒီသူ့ရဲ့ height ကမြင့်နေတယ်နော်သူ height ကမြင့်နေတခြားအထက်တွေရဲ့ column ကနှိမ့်တယ်ဒီအခါမှာဒီ column ရဲ့ဒီ height ကမြင့်သွားတဲ့အခါမှာကျွန်တော်တို့ကသူ့ရဲ့ဒီ stiffness က EI by L ဆိုပြီးတော့တွက်တာနော်တွက်တဲ့အခါမှာကျွန်တော်လမ်းနဲ့စားတဲ့အခါမှာဆိုရင်ဒီကောင်ကသူ့ရဲ့ stiffness ကနည်းသွားတယ်နော်ပြီးနောက်တစ်ခုကဒီဒုတိယတစ်ခုကျွန်တော်တို့ဒီမှာပါရှိတယ်ဆိုဒီကောင်ဆိုရင် column 3လုံးပဲရှိတယ်နော်3လုံးပဲရှိတယ်အပေါ်ထပ်ဒီမှာ column 5လုံးရှိတယ်နော်ဒီမှာဆိုရင် column ညော့သွားတဲ့ effect ကြောင့်ဒီ story ဒီ soft story ဖြစ်သွားနိုင်တယ်နော်ပြီးတော့ဒီမှာဆိုရင်ဒီဟာလေးတွေနော်ဒီမှာဆိုရင် open space တုံထားတဲ့အစာအုပ်တွေရှိတယ်နော်ပြီးရင်ဒီမှာဆိုကျွန်တော်တို့ဒါကတော့ဒီ discontinuous ဖြစ်နေတာပေါ့နော်ဒီမှာကျွန်တော်တို့ frame လေးတွေ accessory တော်လေးတွေတွေ့လိမ့်မယ်အဲ့တော့အချုပ်အားဖြင့်ကျွန်တော်ပြန်ပြောမယ်ဆိုရင်ဒီအထက်တစ်ထက်ရဲ့ stiffness ဒီတခြားအထက်ရဲ့ဒီ70%ပေါ့နော်0.7ဆိုတော့90%ထက်ငယ်နေမယ်သို့မဟုတ်ဒီပြန်မြပေါ့နော်သူရဲ့အပေါ်3တက် i+1 i+2 i+3 ဥပမာဒီ ground floor ဆိုရင်ဒီ ground floor ရဲ့ပုံမှာ3တက်စာကျွန်တော်တို့ကြည့်လိုက်မယ်နော်ဒီ3တက်ရဲ့ stiffness ကိုပေါင်းလိုက်မယ်ပေါင်းပြီးတဲ့အခါမှာ3နဲ့စာလိုက်မယ်ပြန်မြတန်ဖိုးရလိမ့်မယ်ဒီပြန်မြတန်ဖိုးရဲ့80%ထက်နော်80%ထက်ငယ်နေမှာဆိုရင်ဒီ ground floor မှာကျွန်တော်တို့ soft story လို့သတ်မှတ်လို့ရတယ်နော်ဒါ theory အရဆိုရင်ဒီလိုသတ်မှတ်လို့ရတယ်အကြမ်းအားဖြင့်ပြောမယ်ဆိုရင်ဒီတစ်ထက်ရဲ့ stiffness ဒီတခြားအထက်နော်တိတိတသားကြီးညော်နေနေမယ်ဆိုရင်ဒီအထက်မှာကျွန်တော်တို့ soft story ရှိနိုင်တယ်နော်ဘယ်လိုအစာအုပ်တွေမှာဖြစ်တယ်လဲဆိုရင်ဒီကျွန်တော်တို့ဒီ ground floor မှာဒီ car parking ထားတဲ့အစာအုပ်တွေနော် car parking သုံးထားတဲ့အစာအုပ်တွေပြီးရင်ဒီအခုလိုမျိုးဒီ open space နော်ဒီ mini store တွေနော်ဒီ restaurant တွေနော်နောက်တစ်ခုကဒီ open space ပေါ့နော်ဒီခန်းမတွေထားဖို့အတွက်ရည်ရွယ်ပြီးလုပ်ထားတဲ့
ထက်ဒီမှာဆိုရင်ဒီ soft story ကရှိနိုင်တယ်နော်အဲ့တော့ဒီပြီးရင်လည်းကျွန်တော်ဒီ soft story ဥပမာလေးတွေကျွန်တော်ပြမယ်နော်ဒီဟာလေးတွေကျွန်တော် soft story လေးတွေပြမယ်ပြီးနောက်တစ်ခုဒီ soft story ကဘယ်လို fail ဖြစ်ပြီးဘယ်လိုလာလဲဆိုရင်ဒီမှာ floor join မှာရှိတဲ့ column တွေကိုသူကထောက်ပြီးတော့ချိုးလိုက်တယ်လို့ပဲနော်ဒီ flow joint တက်တဲ့ကိုကျွန်တော်ထောက်ပြီးတော့တွန်းလိုက်တယ်လို့ဖြစ်တဲ့အခါမှာဒီ joint တွေကလုံးဝခံနိုင်ရည်မရှိပဲနဲ့အားနည်းနည်းလေးတွန်းလိုက်ရုံနဲ့ဘေးကိုရန်ထွက်သွားတယ်ရန်သွားတဲ့အခါမှာဒီ flow တစ်ခုလုံးကပျောက်ပြီးတော့ပြိကျသွားတယ်နော်ဒါဒီကျွန်တော်တို့ဖြစ်တဲ့ဒါ soft story effect နော်ပြီးကျွန်တော်ဥပမာလေးကျွန်တော်တွေးသလောက်နော်ခဏလေးစောင့်ပါနော်အားလုံးဒီမှာဆိုရင်ကျွန်တော်တို့ post လေးတွေကျွန်တော်ဒါတော့ဒီပုံတွေတအားများတော့ကျွန်တော် save လုပ်ပြီးတော့ column မလုပ်နိုင်ဘူးပေါ့နော်ဒီ post လေးတွေပဲကျွန်တော်လောလောဆယ် save ပြီးတော့ပြမယ်နော်ဒါဆိုရင်ကျွန်တော်တို့ဒါ ban ပေါ့နော် ban မှာဆိုရင်ဒီအောက်ဆုံးထက်ကဒီမှာဒီပျောက်ပြီးတော့ပြကျသွားတာတွေ့လိမ့်မယ်နော်ဒါလည်းကျွန်တော်တို့ soft story ပဲနော်ဒီအောက်ဆုံးတက်လုံးမရှိတော့ဘူးလုံးဝပျောက်နေနော်နော်ဒါလည်းကျွန်တော်တို့ soft story ပဲပြီးရင်ဒီ sky condominium ဖြစ်တာ condo ဖြစ်သွားတာလည်း soft story နဲ့ပဲဒါလေးတွေပေါ့နော်ဒါဆိုရင်ကျွန်တော်တင်တာဒါဆိုရင်ဘယ်မြို့နယ်မှာလဲဆိုရင်မြို့နယ်မရေးထားဘူးเนาะဒါလည်းကျွန်တော်တို့လဲသွားတယ်ဒါတော့ soft story မဟုတ်ဘူးဒီအောင်ဆိုရင်ဒါအောက်က soft story ဒါလည်းဒီပါဆိုရင် soft story ပဲเนาะဒီလုံးဝအောက်ထပ်ပြောက်ပြီးတော့အပေါ်တက်ကြီးအောက်ကိုပြကျသွားတယ်ဒီမှာလည်းတစ်ထပ်ပြောက်သွားတယ်ဒီမှာဆိုလည်းအောက်ကတစ်ထပ်ပျောက်သွားတယ်ဒီလိုမျိုးစာအုပ်တွေကကျွန်တော်တို့ဘယ်လိုမှပြန်သုံးလို့လည်းအဆင်မပြေဘူးเนาะဘယ်လိုမှပြန်သုံးလို့လည်းအဆင်မပြေဘူးစိတ်လည်းစိတ်ရှာရတဲ့အနေအထားမှမရှိဘူးเนาะလုံးဝဒီဟာကြီးကိုကျွန်တော်တို့ပြန်ဖြိုပြီးတော့ပြန်ဖြိုပြီးပြန်ဖြိုဖို့အတွက်ကလည်းထပ်ပြီးတော့ energy တွေငွေတွေအင်အားတွေထပ်ပြီးတော့လည်းကုန်အောင်ပါအဲ့တော့ဘယ်လိုပဲကြည့်ကြည့်ဒီအဆိုးအဝါဆုံး case ဆိုရင် soft story လို့ပြောလို့ရတယ်เนาะဒါဆိုရင်တော့ soft story ဒီမှာဆိုရင်အောက်ကဒီ open space ထားတဲ့ column တွေပြကျသွားတယ်ရန်ကုန်မြို့မှာဆိုရင်ကျွန်တော်တို့အဲ့ဒီ soft story ကတော်တော်လေးများတယ်เนาะတော်တော်လေးများတာရှိတယ်ဒီကာပါကင်ရှိတာတွေเนาะဒီရန်ကုန်မှာဥပမာဘဟိုစီအင်အားတို့ဘာလို့ဆိုရင်တော်တော်လေး soft ဖြစ်တဲ့တဲ့မှာပါတယ်ဗျဒီမှာလဲကျွန်တော်တို့သိတာတယ်ပေါ့နော်ဒီမှာဆိုအော်ဇွန်တက်ကဒါကောက်ပတ်ကင်နော်ကောက်ပတ်ကင်သုံးတာတယ်ပြီးသွားတဲ့အခါမှာသူကဒီလိုဖြစ်သွားတယ်နော်အော်ဇွန်တက်ကြီးပြကျသွားတယ်ဘာမှမရှိတော့ဘူးနော်ဒါ soft story ပဲပြီးရင်ဒီဟာလေးတွေလည်းကျွန်တော်ပြောပြမယ်ဒါကဘယ်မြို့မှာလဲဆိုတော့မန္တလေးမှာနော်ဒါတော့ဒါအော်ဇွန်တက်ကကျသွားတယ်ကျသွားတဲ့အခါမှာဟန်ချက်မညီပဲနဲ့တစ်ဖက်ကိုစောင်းသွားတယ်နော်ဒီမှာလဲအောက်ဆုံးကလုံးဝပြိုကျသွားတာနော် soft story ပဲဒီမှာလဲအောက်ဆုံးတက်မရှိဘူးဒီမှာလဲကျွန်တော်တို့အောက်ထက်တွေမရှိတော့ဘူးဒီမှာလဲကျွန်တော်တို့အောက်ထက်လုံးဝပြိကျသွားတယ်နော်အဲ့တော့ဒီ90% failure အများစုက soft story ကြောင့်ဖြစ်တယ်နောက်တစ်ခုက soft story ဖြစ်တယ်ဆိုကျွန်တော်တို့ကဒီအောက်မှာရှိတဲ့လူကပြေးချိန်မရဘူးချက်ချင်းဝုန်းကနေဖြစ်တာဝုန်းကနေတိုင်းကနေကျွန်တော်တို့ပြိကျသွားတာလုံးဝရှောင်ချိန်မရဘူးနော်ဒါဆိုကျွန်တော်တို့အောက်ထက်မရှိတော့ဘူးနော်ဒါတွေက soft story တွေပြီးရင်ကျွန်တော်ဒါမှာသုံးတက်ပြောက်တယ်လို့ရေးနော်ဒီမှာကျွန်တော်တို့ဒါတော့ဒီချစ်ထက်မှာသုံးတက်ပြောက်သွားတယ်ပထမဆုံးအောက်သုံးတက်ကပြိုသွားတဲ့အခါမှာဒုတိယတက်ကပါလိုက်ပြီးတော့အပေါ်က weight ကြောင့်ထပ်ပြီးတော့ဆင်ကနေဒါ progressive collapse လို့ခေါ်တာပေါ့နော်ဒီသုံးတက်ပြောက်သွားတယ်နော်ဒါတော့မြေကြီးထဲဝင်သွားတာမဟုတ်ဘူးဒီမြေကြီးပေါ်မှာဒီပုံရသားလေး column တွေကျိုးပြီးတော့နော်ပြီးပြီးတော့ကျသွားတာနော်ဒါမြေကြီးထဲဝင်သွားရင်ကျွန်တော်တို့ဒီလိုမဖြစ်ဘူးမြေကြီးထဲဝင်သွားတဲ့ဆိုရင်ဒီမြေကြီးကဂျိုင်းကြီးဖြစ်ပြီးတော့စာအုပ်တစ်ခုလုံးလဲသွားမှာ overdone ဖြစ်သွားမှာဒီကောင်ကျတော့ဒီလိုမျိုးဖြစ်နေတယ်ဆိုတော့မြေကြီးထဲဝင်လို့မဟုတ်ဘူးသူအောက်ဆုံးထပ်တွေကပထမဆုံးအောက်ဆုံး ground floor ကပြီးတယ်ပြီးရင်ဒုတိယထပ်ထပ်ပြီးတယ်ပြီးရင်တတိယထပ်ထပ်ပြီးတယ်အဆင့်ဆင့်ပြီးသွားတဲ့အခါမှာဒီလိုကြီးအောက်မှာအပုံလိုက်ကြီးကျန်တယ်အပေါ်ကကောင်က
ပြန်ပြီးတော့မတ်ကြီးကျန်ခဲ့တာနော်ဒါကျွန်တော်တို့ soft story လို့ခေါ်တယ်တော့မြေကြီးရဲ့ကျွံသွားတဲ့ liquefaction ကြောင့်ဖြစ်တဲ့ကောင်ကျတော့ overdamp ဖြစ်သွားမှာအဆောင်းလိုက်ကြီးလဲကျသွားမှာပြီးရင်ကျွန်တော်တို့ဒီမှာဒီလဲဒါလဲအောက်ဒါ soft story ပဲအောက်ဆုံး ground floor ပျောက်ပြီးတော့ဟန်ချက်မညီဘူးဆောင်းသွားတယ်ဒါကျွန်တော်ဒီ failure ဖြစ်တဲ့ပုံတွေတွေ့တယ်လို့ကျွန်တော် save ထားပါပေါ့နော်ဒီမှာဆိုကျွန်တော်တို့ဘယ်တော့ထိဆိုလဲဆိုရင်ဒါမိသက်ပေါ့နော်မိသက်ဆိုတာတကယ်တော့ဒီလိုမျိုးချိန်မှာအရင်ဆုံး storm ဖြစ်နေရမယ်ဒီစာအုပ်တွေပေါ့နော်ဒီစာအုပ်တွေကနေအစပြီးတော့ဒီလဲကျသွားတယ် soft story နဲ့ fail ဖြစ်သွားတယ်ဆိုတာတကယ်လုံးဝကိုမဖြစ်တဲ့အမားတွေလို့ကျွန်တော်တော့မြင်တယ်လုံးဝဘယ်လိုမှလက်ခံလို့မရတဲ့အမားတွေပေါ့နော်ဒီမှာဆိုရင်လုံးဝဒီကားတွေဆိုတော့သုံးလို့မရတော့ဘူးတကယ်လို့မီးလောင်ပြီးထားပါတော့ကျွန်တော်ဒီကားတွေကိုကျွန်တော်တို့ဘယ်လိုသုံးမလဲနော်ဘယ်လိုမှမဖြစ်နိုင်ဘူးအဲ့တော့မိသက်ဌာနမှာပုံလေးတင်တယ် drawing တွေဆက်တယ်နောက်ဒီပတ်စံတွေတောင်းတယ်ဒါဟိုဘယ်လိုပြောရမလဲအစင်းအာဂတိလိုက်စားဖို့အတွက်ပဲဖြစ်နေတယ်ပေါ့နော်တကယ်လက်တွေ့မှာဘာမှဒီ affect မဖြစ်တာကိုတွေ့တယ်နော်ဒီမှာလည်းကျွန်တော်တို့ဒီ soft story တွေပဲဒီမှာလည်း soft story ပဲဒီမှာလည်းကျွန်တော်တို့အောက်ဆုံးတက်တွေမရှိတာကိုတွေ့လိမ့်မယ်နော်ဒါတော့ကျွန်တော်တို့ sky condominium เนาะ sky တွေ့လိမ့်မယ်အဲ့တော့ဒီမှာတခြားကြည့်မယ်ဆိုဒီမှာတွေ့လိမ့်မယ်ဒီအဆုံးကကော်လန်တိုင်လေးတွေ့လိမ့်မယ်เนาะဒီမှာသူနှစ်ထပ်လောက်မှာဒါကပ္ပကင်တုံထားတာเนาะကပ္ပကင်တုံထားတော့ဘာမရှိဘူးလဲဆိုရင်เนาะနေရမရှိဘူးဆိုတော့ကျွန်တော်တို့ကဒီအုတ်နေရမရှိတဲ့အခါမှာဒီ wall ရှိခြင်းမရှိခြင်းဒီအပေါ်တက်နဲ့အောက်ထက်เนาะဒီ compare လုပ်မယ်ဆိုရင်ဒီနေရရှိတဲ့ထက် stiffness များတယ်နေရန်မရှိတဲ့တက်က stiffness ကျသွားတယ်เนาะအဲ့တော့ကျွန်တော်ဒီ designer တွေကဒီအချက်ကိုသတိထားရမယ်เนาะအဲကိုကတကယ်လို့ဒီလိုမျိုးဒီဆက်တက်လိုမျိုးအစာအုပ်လုပ်မယ်မန္တလေးလိုမျိုး seismicity မြင့်တဲ့နေရာမှာ design လုပ်မယ်ဆိုရင်ဒေတာဘော့ footing ကနေပြီးတော့ second floor third floor လောက်ထိကို column site ကမဟာတရားကြီးပေးထားရတယ်နော်ဒီလိုမျိုး parking သုံးကျင်နေဆိုရင်ပိုဆိုးတယ်car parking သုံးကျင်နေ open space ထားမယ်ဆိုရင် column site ကမဟာတရားကြီးပေးထားမှဒီ effect ကိုကာကွယ်နိုင်မှာအခုတို့ကဒီမှာသုံးထားတဲ့ column တွေက site ကလည်းသေးတယ် open space လည်းထားခြင်းတယ်ပြီးရင်အစာအုပ်ကကျွန်တော်တို့ကဒီလောက်ရှည်တဲ့အစာအုပ်ဆိုရင်ဂျားထဲမှာ joint ဖြတ်ပေးရတယ် joint တွေဖြတ်ပေးရတယ် construction joint ပေါ့နော် joint တွေဖြတ်ပေးရတယ်ဒီလို joint မဖြတ်တဲ့အခါမှာတစ်ဖက်ကဒီတစ်လုံးကလှုပ်ပြီးဆိုရင်တခြားလုံးကိုပါသူဆွဲခေါ်သွားပြီးတော့နောက်အလိုတူလိုပါသွားအောင်တခြားအထက်တွေပါသူဆွဲသွားတတ်တယ်ဆိုတော့ကျွန်တော်ဒီလိုမျိုးချိန်မျိုးအစာအုပ်လုပ်မယ်ဆိုရင်ဒီကြဘော joint ဖြတ်ပေးရမယ်ပြီးတော့ရင်ဒီ ground floor food floor လောက်ထိကိုကျွန်တော်တို့ဒီ column site ကိုကြီးပြီးတော့ design လုပ်ပေးရမယ်ဒါမှကျွန်တော်တို့ cover ဖြစ်ပါနော်ဗလီတတိဒီ lesson learn ပေါ့နော်ကျွန်တော်တို့ဒီဖြစ်သွားခဲ့တဲ့အမားတွေကနေပြီးတော့ပြန်ပြီးတော့သတိထားရမယ့်ချက်ကလေးတွေဒါမစုံသေးဘူးပေါ့နော်ကျွန်တော်ဒါကိုပြောဖို့ဒီနေ့ပြောဖို့ plan မထားဘူးဒါပေမဲ့ပြောရင်လည်းကျွန်တော်ဒီထိရောက်တော့တာပေါ့နော် lesson learn တွေကျွန်တော်တို့အများကြီးလောက်ရမယ်ပေါ့နော်ဒီမှာဆိုကျွန်တော်တို့တွေ့လိမ့်မယ်နော်အဲ့တော့ဒီတစ်ထပ်ပြီးပြီးကြသွားတာနော်ပြီးကြသွားတာဒီမှာဆိုလည်းမြစ်ဆုံဟိုတယ်ဆိုလည်းကျွန်တော်တို့ ground floor ပျောက်တယ်ပြီးကြတယ်နော်နော်နော်အဲ့တော့ဒီဟာဒီအားလုံးကဘာကြောင့်ကျွန်တော်တို့ဖြစ်တာလဲဆိုရင်ခုနကကျွန်တော်ဒီမှာရှင်းပြတယ်ဒီ soft story ကြောင့်ဖြစ်တယ်ပြန်ပြောမယ်ဆိုရင် soft ကျွန်တော်တို့ဒီထပ်ရဲ့ stiffness တွေတခြားအထက်ရဲ့ stiffness နော်70%ဟုတ်မဟုတ်တပတ်လား90%တော့မဟုတ်ဒီ3ထပ်ပေါင်းခြင်းပြန်များထက်ကို80%အောက်ကိုရောနေမယ်ဆိုရင် soft story လို့သတ်မှတ်လို့ရတယ်နော်အဲ့တော့တခြားသောဒီ irregularities တွေလည်းရှိတယ်။ဘာတွေလဲဆိုတော့ကျွန်တော်တို့ကဒီဥပမာ weight mass irregularity တချို့သောဒီ flow တွေမှာဒီ heavy mass ဆိုတာကဒီ flow တွေမှာ mass ကများတယ်။ကျန်တဲ့ flow တွေမှာပုံမှန်ပဲ။အဲ့လိုကျွန်တော်တို့ကဒီ percent မတူဘူးပေါ့နော်။ဘယ်လောက်ထိမတူလဲဆို150%
နော်အဲ့တော့တစ်ထပ်နဲ့တစ်ထပ်ရဲ့ weight ကဥပမာဒီထပ်မှာရှိတဲ့ weight ဒီတခြားထပ်ရဲ့150ရာခိုင်နှုန်းထက်ကိုကျော်သွားပြီဆိုရင်ဒါကိုကျွန်တော်တို့ heavy weight တော့မဟုတ်ဒီ weight mass irregularities လို့ခေါ်လို့ရတယ်နော်ပြီးနောက်တစ်ခုကတော့ vertical geometric irregularities vertical geometric ကတော့ဒီလိုမျိုးဒီ elevation မှာကျွန်တော် offset လေးဖြစ်နေတာနော်ဒီလို offset လေးဖြစ်နေတာဒီ offset လေးကကျွန်တော်တို့ဒီ130% တဲ့ကျော်မယ်ဆိုရင်သူကို vertical geometric irregularities လို့ခေါ်တယ်နော်ပြီးနောက်တစ်ခုကတော့ in plane discontinuity in plane ဆိုတာဒီ elevation ကကြည့်မယ်ဆိုရင်ဒီမှာ wall မရှိဘူးဒီမှာရှိတယ်ဒီမှာမရှိဘူးဒီမှာရှိတယ်မရှိဘူးမရှိဘူးမရှိဘူးရှိတယ်မရှိဘူးဒီလိုမျိုးကျွန်တော်တို့ကဒီနိုင်ငံရှိလားမရှိလားရှိလားမရှိလားဖြစ်တဲ့အခါမှာဒီမှာရှိတဲ့ column တွေဒီမှာရှိတဲ့ column တွေရဲ့ဒီ effect ခံစားရတဲ့ပုံကမတူတော့ဘူးမတူတဲ့အခါမှာဒီဟာကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင်ဒါ in plane discontinuity irregularities လို့ခေါ်တယ်နော်အဲ့တော့အချုပ်ပြန်ပြောမယ်ဆိုကြတော့ဒီမှာကျွန်တော် vertical irregularity မှာဆိုရင်ကျွန်တော်ဒီ soft story ကတော့ major ပေါ့နော် major ဖြစ်မယ်အဲ့တော့ major ပြီးရင်ကျွန်တော်တို့ minor ကတော့ weight mass တို့เนาะခုနပြောခဲ့တဲ့ vertical geometry တို့ပြီး in plane တို့ discontinuity ဒါလေးတွေက minor ပေါ့အဲ့တော့အဓိက major ကတော့ဒီ soft story ကကျွန်တော်တို့ major နော် major irregularity တွေမှာပါတယ်တကယ်လို့ fail ဖြစ်လိုက်တဲ့ဘာကြောင့် fail ဖြစ်လဲဆိုပြေးမကြည့်နဲ့ soft story ဖြစ်ဖို့က 90% လောက်ရှိတယ်နော်ဒါက vertical အဲ့တော့ vertical အပြင်ကျွန်တော်တို့ကဒီ plan irregularity ဆိုတာလည်းရှိတယ်စာအုပ်တစ်ခုရဲ့ဒီမျက်နှာပြင်ကနေပြီးကြည့်လိုက်မယ်ဆိုရင်သူ့ရဲ့မညီမညာမှုတွေသူ့ရဲ့ stiffness တွေသူ့ရဲ့ torsion ဖြစ်နိုင်ခြေတွေကိုကျွန်တော်ဘာလို့ခေါ်လဲဆိုရင် plan irregularity လို့ခေါ်တယ်plan မှာလည်း soft story လို့ပဲ major ဖြစ်တာပါလဲဆိုရင်ဒီ torsion တွေเนาะ torsion irregularity ရှိတယ် torsion ကကြတော့ကျွန်တော်တို့က torsion ကဥပမာပြောရရင်ဒီအစာအုပ်ဆိုရင်ဒါ symmetric ဖြစ်တယ် torsion ညီတယ်နော် shear wall location ကလည်း symmetric ဖြစ်တယ် corner location ကလည်း symmetric ဖြစ်တယ်ညီနေရဆိုရင်သူ့ကိုကျွန်တော်တို့ကဒါ torsion မဝင်နိုင်ဘူးပေါ့နော်ဒီမှာဆိုလည်း A နဲ့ B နဲ့ C နဲ့ညီတယ်သို့တော့ဒီမှာဆိုရင်မညီတော့ဘူးဒီမှာဆိုဒီဘက်နိုင်ငံဒီဘက်နိုင်ငံဒီ shear wall ပါတယ်ဒီဘက်မှာ column ပါဒါမျိုးဆိုကျွန်တော်တို့ကသူ့မှာဆိုရင် torsion ဝင်နိုင်တယ် stiffness မတူဘူးပေါ့နော် torsion ဝင်တယ်ဆိုတော့ကျွန်တော်တို့ဥပမာဒီ plan တစ်ခုပေါ့နော်ပလန်တစ်ခုကိုဘေးကနေတွန်းလိုက်မယ်ဆိုရင်ဒီလိုလေးရွေ့သွားတယ်ဒါကျွန်တော်တို့လိုချင်တဲ့အရွေ့နော်ပြီးတော့ဘေးကနေတွန်းမယ်ဆိုရင်ဘေးကိုပဲရွေ့မယ်အောက်ကနေတွန်းမယ်ဆိုရင်အပေါ်ကိုသူ့ရဲ့ line တိုင်းပဲရွေ့မှာတကယ်လို့အဲ့လိုမရွေ့ပဲကျွန်တော်တို့ကဒီစောင်းပြီးတော့ရွေ့သွားတယ်ဒီလိုကြီးစောင်းပြီးရွေ့သွားတယ်ဆိုရင်သူကျွန်တော်ဘာရှိတယ်လို့ခေါ်လဲဆိုရင် torsion ရှိတယ်လို့ခေါ်တာနော်အဲ့တော့ဒီငလင် design လုပ်တဲ့နေရာမှာကျွန်တော်တို့ဒီ torsion irregularities ကအရင်အရေးကြီးတယ်အခုဒီဘန်ကောက်မှာပြိုသွားတဲ့အထက်30 story ဖြစ်သွားတဲ့ဒီ case study တွေမှာဆိုရင်တချို့တော့ဒီသုံးသပ်တဲ့သူတွေက torsion ကြောင့်လည်းကျွန်တော်တို့ပြောနေရလေးတွေလည်းရှိရပါတော့သို့တော့အတိအကျကတော့ကျွန်တော်တို့မသိသေးပါဘူးသိရင်လည်းကျွန်တော်ပြောပြပါမယ် update ပြောပြပါမယ်နော်အဲ့တော့ဒီ torsion ကတော့ကျွန်တော်တို့အဓိက torsion ဖြစ်စေတဲ့ရည်ရွယ်ချက်ဒီဘာကြောင့်ဖြစ်လဲဆိုရင်ဒီ plan ရဲ့ center of mass နဲ့ဒီ plan ရဲ့ center of resistance နဲ့ပြီး center of rigidity ဒီ eccentricity ဖြစ်နေလို့အဲ့တော့ဒီ plan မှာအခုဒီ plan မှာဆိုရင်ဒါက center of mass ဒါကလည်းဒီနေရာမှာပဲပါရှိလဲဆိုရင် center of rigidity ရှိတယ်အဲ့တော့ဒီနှစ်ခုဒီ CC နှစ်ခုဒီတစ်ထပ်တည်းကြာနေမယ်ဆိုရင်အကောင်းဆုံးပဲသို့တော့တစ်ထပ်တည်းမကြာတော့တစ်ခါတလေမှာဟိုဘက်ဒီဘက်နည်းနည်းလေးလွဲနေတတ်တယ်ဒီလိုလွဲနေတတ်တယ်လွဲနေတဲ့အခါမှာဒီလွဲတဲ့ percent ဒီသူ့ရဲ့ limit ကိုကျော်လို့မရဘူးကျော်သွားပြီဆိုရင်ဘာဖြစ်လဲဆိုရင်ဒီ base မှာ torsion ဖြစ်တယ်လို့သတ်မှတ်လို့ရတယ်နော်အဲ့တော့စုံချက်ပေါ့နော်အကြံအပြမှတ်လို့ရတယ် mass ရဲ့စုံချက်နဲ့ resistance ရဲ့စုံချက်နှစ်ခုဒီအများကြီးကွာခြားနေမယ်ဆိုရင်ဒီအစာအုပ်ဒီ torsion ဝင်လာမှာဖြစ်ပါတယ်နော်အဲ့တော့ဒီ calculation ဆိုတော့ဒီမှာတော့စာရေးကြတာမရှင်းပါဆိုလို့အောက်မှာကျွန်တော် calculation လေးနဲ့ပြမယ်နော်နော်ဒီမှာဆို torsion ကိုကျွန်တော်တို့ဖြစ်စီမှာဆိုရင်ဒီမှာ data 1 data 2ပေါ့နော်နောက်ဒီအဆုံး point နှစ်ခုရဲ့ displacement ကိုယူတယ်ပြီးတဲ့အခါမှာသူတို့ပြန်မြပေါ့နော် average ရှာလိုက်မယ် average ရဲ့ 1.2 ပေါ့နော်120 120% 1.2 average ရဲ့ 1.2 နဲ့မြောက်ချင်းသည်မြောက်ချင်းတက်ကိုဒီ data 1ကများနေမယ်ဆိုရင် torsion ဝင်တယ်လို့ယူဆတယ်နော်အဲ့တော့ဒီ point တစ်ခုရဲ့ displacement ဒီ displacement နှစ်ခုပေါင်းပြန်များရဲ့120ရာခိုင်နှုန်းတကျော်နေမယ်ဆိုရင် torsion ဝင်တယ်လို့ယူဆလို့ရတယ်နော်အဲ့တော့ဒါက torsion အဲ့တော့ torsion အပြင်ကျွန်တော်တခြားသော irregularity ပါရှိလဲဆိုရင်ဒီ reentrant
reentrant corner irregularity နော် reentrant ဆိုတာဒီ plan ကကြည့်မယ်ဆိုအခုလို L shape တွေ C shape တွေ U shape တွေနော်လေးတောင်းပုံစံတွေနော်ဒီလိုမျိုးကျွန်တော်တို့ဒီဘာလို့ခေါ်လို့ဆိုရင် reentrant နော်အဲ့တော့ဒီလိုမျိုးအစာအုပ်တွေလုပ်ရှင်နေဆိုရင်တို့လူကရတယ် L shape ဆိုရင်ဘာလုပ်ရမလဲဆိုရင်ဒီလိုမျိုးလေးလုပ်အောင်ပါဒါကြောင့်မှကျွန်တော်တို့ဒီ gap ကို6လက်မတော့မဟုတ်6လက်မတဲ့ကြော်တဲ့ expansion joint ထားပြီးတော့ထားမှာ C ဆိုရင်ဒီလိုသွားမှာ U ဆိုရင်လည်းဒီလိုသွားမှာ၄တောင်းဆိုရင်လည်းဒီလိုသွားမှာနော်အဲ့တော့အရန်သိငယ်တဲ့ gap လေးတွေထားလိုက်မယ်ဆိုရင်ဒီ gap လေးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင် expansion joint လို့ခေါ်တယ်နော် expansion joint လို့ခေါ်တယ်အဲ့တော့ expansion joint ဆိုတာကျွန်တော်တို့ကအစာအုပ်နှစ်ခုကြားထဲမှာအဲ့တော့အစာအုပ်နှစ်ခုကပုံမှန်ကြည့်လိုက်မယ်ဆိုရင်တော့မသိတာဘူးတခြားလိုက်ကြည့်မှဒီ gap လေးတွေကဒီလိုမြင်ရမှာဒီမြင်ရတဲ့ခါမှလည်းကျွန်တော်တို့အဆင်ပြေမှာမဟုတ်ရင်ဒီမှာဆိုရင်ကျွန်တော်တို့ကဒီ L shape မှာဆိုရင်တစ်ဖက်ကဒီဘက်ကတွန်းလိုက်မယ်ဆိုရင်ဒီကောင်းရဲ့ movement ကဒီကောင်းသွားပြီးတော့ affect ဖြစ်တော့မှာနော်အဲ့လိုမဖြစ်အောင်ဘာလုပ်ရမလဲဆိုရင်ကြားထဲမှာကျွန်တော်တို့ expansion joint ခွဲကိုခွဲထုတ်ပေးရမှာနော်ဒါလေးဒီသတိထားမယ်ဆိုရင်ပို့ပြီးတော့ကောင်းတယ်နောက်တစ်ခုကတော့ဒီ diaphragm discontinuity irregularity ပေါ့နော် diaphragm ကတော့ကျွန်တော်တို့ဘာကြောင့်ဖြစ်တာလဲဆိုရင် floor slab မှာဒီ50 opening ပေါ့နော် opening ကဒီ50% ထက်ကျော်နေမယ်ဆိုရင်နော်50% နဲ့ကျော်နေမယ်ဆိုရင်ဒီကောင်က diaphragm discontinuity ဖြစ်တယ် diaphragm ကိုဘယ်လိုနားလည်ရမလဲ diaphragm ဆိုတာကဘိုက်သားလို့မြင်လို့ရတယ်ဘိုက်သားဆိုတာဒီအစာအုပ်တစ်ခုရဲ့ဘိုက်သားဆိုတာ slab ပေါ့နော် slab ဘိုက်သားလို့မြင်လို့ရတယ်ဒီ slab ကဒီသူ့ရဲ့ဒီ opening ထက်ကိုဒီ opening percent ဒီ original percent ဒီ cross section ထက်ကျွန်တော်တို့ဒီ50% နဲ့ရောနေမယ်ဆိုရင်ဒီ flow မှာဒီ diaphragm discontinuity irregularity ရှိတယ်။သို့တော့ဒါကတော့ minor ဖြစ်တယ်။တော်ရှင်းတော့သူက major မဖြစ်ဘူးเนาะ။အဲ့တော့ဒီမှာအချုပ်ပြန်ပြောမယ်ဆိုကျွန်တော်တို့ကတော်ရှင်းက major ထဲမှာပါမယ်ကျန်တာ minor ပဲเนาะ reentrant နေရှိမယ် diaphragm ရှိမယ် out of plane ရှိမယ် non parallel system တွေရှိမယ်เนาะ။အဲ့တော့ဒါတော့ကျွန်တော်regularity အောင်းလေးပြောပြခြင်းလို့ပေါ့နော်အဲ့အရင်ဆုံး intro လေးဝင်လိုက်တာနော်အဲ့တော့ဒီချက်ကလေးတွေကိုနည်းနည်းလေးသတိထားမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့နော်အဲ့တော့ဒီအနဲ့ပတ်သက်ပြီးတော့မေးချင်တဲ့မေးခွန်းလေးရှိရင်ကျွန်တော်ဖြေပေးပါမယ်နော်အဲ့တော့ဒီအခုဒီကျွန်တော်တငယ်ချင်းဒီဇော်မင်းမြတ်ကနေပြီးတော့ဒီဘန်ကောက်ရဲ့ဒီ ground motion data တွေအကွေအကြောင်းတွေကိုဆက်ပြီးတော့သူ discuss လုပ်ပေးပါလိမ့်မယ်နော် 我ပြောတာကြားရလားမသိဘူးခင်ဗျဟုတ်ကဲ့โอเคဟုတ်ပြီโอเคအားလုံးပဲမင်္ဂလာပါကျွန်တော်ကpressure engineer ပါကျွန်တော်လောဆယ်ကဒီထိုင်းမှာကျွန်တော်ဖွဲ့လုပ်တဲ့ညာစီးပူးနေတဲ့လူတစ်ယောက်လည်းဖြစ်ပါတယ်ကျွန်တော်ဒီနေ့ကတော့ကျွန်တော်ကလင်းထင်ရဲ့ပေါ့ကျွန်တော်အကူအညီတောင်းလို့ကျွန်တော်တို့ဒီပေါ့အားလုံး knowledge sharing တစ်ခုလုပ်ချင်လို့ကျွန်တော်သိတဲ့ knowledge တွေစုပြီးတော့ကျွန်တော်ပြောပြချင်ပါတယ်ဗျဥဆုံးကကျွန်တော်ဒီနေ့ဖြစ်ခဲ့တဲ့အကွေကိုပြောမှာပေါ့နော်ဒါကကျွန်တော်တို့ဒီဖတ်မှာကြည့်ရမှာဆိုဟုတ်ပြီဒါကျွန်တော်တို့ဒီနေ့အခုဒါကျွန်တော်မြန်မာပြည်ရဲ့ဒီပေါ့ပေါ့ဆောင်တွေပေါ့တနည်းအားဖြင့်ပြည့်ရွေ့ကြော်ကြီးရှိနေတဲ့နေရာတွေပေါ့နော်အဲ့မှာကျွန်တော်ဒီနေ့ဖြစ်သွားအကွေဆိုတာဒီရက်ပိုင်းဖြစ်သွားအကွေဆိုတာဒီမန်လေးမှာဖြစ်ခဲ့တာပါအဲ့ကောင်ကစကိုင်းဖော့ line ဆိုမှရှိပါတယ်အဲ့ဖော့ line တွေပါလေဆိုတာဒီကောင်ကဆိုတာပေါ့တနည်းအားဖြင့်ပြောရင်ဒါကဘာမြေကြီးကကျွန်တော်တို့ကဘာမြေကြီးကဗျာမြေလွာကြီးတွေနဲ့ဖွဲ့စည်းထားတာဗျာဒီဖက်မြေတော့ကျွန်တော်မြေလွာကြီးတွေကဒီဖက်မှာရှိပြီလို့ဒီဖက်မှာရှိရင်ဒီမြေလွာတွေကရွေ့နေမှာနှစ်စဉ်နဲ့အများအမြဲတမ်းရွေ့နေပါတယ်ရွေ့နေတော့ဒီကောင်ကကျွန်တော်တို့ခုကျွန်တော်တို့ဒီစကိုင်း fault line ဆိုတာတကယ်တော့ပေါ့slip fault လို့လည်းခေါ်ပါတယ်ဗျာကျွန်တော်တို့ဒီဟာအဲ့ဒါဘယ်လိုလဲဆိုတာတော့ဒီဖက်မြေကြီးကဒီဖက် direction မှာရွေ့နေတယ်ဒါပေမဲ့ကျွန်တော်ဒီအပေါ်ပိုင်းမြေကြီးကဒီဖက် direction မှာရွေ့နေပြီးတော့နှစ်ခုကဒီလိုရွေ့နေတာပါပေါ့အဲ့ဒါကိုကျွန်တော်ဘယ်လိုမြင်ရမလဲဆိုတော့ဥပမာဆိုရင်ကျွန်တော်ဒီရွေ့ချင်းကြောင့်ဒီ energy accumulate ဒီ Mandalay နားမှာဒီတောက်လျှောက်မှာဒီ fault line တောက်လျှောက်မှာ energy တွေစုပြီးတော့အဲ့ energy ကထပေါက်ဝင်တဲ့အချိန်မှာထပြီးတော့ပွဲနေတဲ့အချိန်မှာကျွန်တော်တို့ဒီ earthquake ဆိုတာဖြစ်လာတာပါပေါ့ကျွန်တော်တို့နည်းနည်း simple ဖြစ်အောင်ပြောမယ်ဆိုရင်ကျွန်တော်ဒီပေါ့တေးပြင်ပဲရှိတယ်ထားပါတော့ဗျာတေးပြင်ကိုဒီဖက်ကိုဆွဲတယ်ဟိုဖက်ကိုဆွဲတယ်ဗျာဆွဲနေတဲ့အချိန်နဲ့မျှတဖြည်းဖြည်းချင်းဆွဲလာမယ်ဆွဲရင်နဲ့
ဒါပေမဲ့ဒီပြင်းကကြာတော့အလဲမှာမခံနိုင်တော့ဘဲနဲ့သူကပြတ်ထွက်တဲ့အချိန်မှာပြတ်ထွက်နေမှာ energy တစ်ခု wave ဆိုပြီးလွတ်ထွက်တယ်အဲ့လွတ်လာအဲ့လိုဒီဟာဒီအကွေ့မှာဆိုလည်းအဲ့လိုပဲဒီဘက်မြေလွှာကြီးကဒီဘက်ကိုရွေ့တယ်ဒီဘက်မြေလွှာကြီးကဒီအပေါ်ကိုရွေ့တယ်အဲ့ချိန်မှာကျွန်တော်ဒီမြေလွှာကြားထဲကထိဆက်နေတဲ့နေရာတစ်ချိန်ကြာတော့မခံနိုင်ဘဲနဲ့ပြတ်ထွက်သွားတဲ့အချိန်မှာကွဲပြီးတော့တောက်လျှောက်အဲ့ဟာလိုက်လာပြီးတော့ဒီဟာကျွန်တော်ဒီငလင်ဖြစ်ရတာပေါ့နော်ဒီမှာကြည့်ရတာဆိုရင်ကျွန်တော်တို့ခုအယောင်နဲ့ခွဲထားတာတွေ့ကြမှာပါအဲ့မှာဆိုရင်ကျွန်တော်အောက်မှာရေးထားပါတယ် split rate ဆိုတဲ့ဟာကိုရေးထားပါတယ်ဗျအဲ့ဒါဘယ်လိုလဲဆိုတာကိုကျွန်တော်အခုအစိမ်းရောင်ရှိတယ်လိမ်မော်ရောင်ရှိတယ်အနီရောင်ရှိတယ်ဒီမှာကြည့်ရရင်ဆိုရင်ကျွန်တော်တို့မြန်မာပြည်ရဲ့ဒါသခိုင်းပြည့်ရွေကျိုးဆိုတာအနီရောင်ထဲမှာတွေ့နေရပါတယ်အဲ့ဒါဘာလဲဆိုတော့တစ်နှစ်ကိုသူက10မီလီကနေ50မီလီမီတာကြားမှာအမြဲရွေ့နေတော့ဒါဖြည်းဖြည်းချင်းစီရွေ့လာတဲ့ဆိုင်နဲ့မြန်ချင်းစီရွေ့လာတဲ့ဆိုင်နဲ့ဆိုရင်မြန်ချင်းစီရွေ့နေတဲ့ကောင်ကသူက energy ကပို့ပြီးတော့အဲ့မှာစုစည်းနေပုံမြန်တယ်စုရတာပုံမြန်တယ်အဲ့တော့သူကခဏကို seismicity ပေါ့ငလင်ဖြစ်ပွားခြင်းကခဏဟိုဖြစ်ပေါ်စေတယ်ပေါ့နော်ပြီးတော့ဒီငလင်အားကလည်းပြင်းထန်ပါတယ်ဟောအတန်တိုးနေဟုတ်ရလားကြားလားမသိဘူးတစ်ချက်အတန်လေးတစ်ချက်လောက်ပြောပြပါတော့နည်းနည်းလေးတော့ပိုကျဲလာတယ် ကျဲလာတယ်ဟုတ်ရှင်ကျွန်တော်တစ်ချက်ပြောလိုက်ပါမယ်နော်ကြားကြတယ်မလားဟုတ်ကဲ့အဲ့လောက်ဆိုကြားပါတယ်ဗျဟုတ်ကဲ့ပါနည်းနည်းလေးဒါဟိုကနေမိုက်ခရိုဖုန်းနည်းနည်းဝေးသွားတော့ပါအဲ့တော့ဒါကကျွန်တော်တို့ဒီမြန်မာပြည်ရဲ့ဒီဟာပေါ့နော်ပြည့်ရွေကျော်နဲ့ဒါတို့ရဲ့တစ်နှစ်ချင်းစီတွားနေတဲ့ slip rate ဆိုတာမြေလွှာရွေ့နေတဲ့ rate ပေါ့နော် rating မှာဒီမှာဆိုရင်ကျွန်တော်ဒီစကိုင်း fault line ဆိုတာတစ်နှစ်ကို30ကနေ50မီလီမီတာကြားမှာရွေ့နေအဲ့တော့ဆိုလိုချင်ကသူကအကွေ့ဖြစ်ပေါ်ခြင်းအခြားအစိမ်းရောင်တွေထက်ဆိုင်သူကပူများလေးရှိတယ်ပြီးတော့ဖြစ်ပေါ်တဲ့ energy ကလည်းများလေးရှိပါတယ်โอเคဒါကျွန်တော်တို့ loss ဖြစ်သွားတဲ့အကွေ့ပေါ့နော်ဒါကျွန်တော် Mandalay ကို epicenter မှာMandalay မှာစဖြစ်ခဲ့ပါတယ်ကျွန်တော်ဒီ 7.7 magnitude ဆိုတာဒါကြီးနဲ့ဟိုဟာပေါ့နော်ဒါအကွေ့အမျိုးအစားထဲမှာပါပါတယ်အဲ့လိုကြီးတဲ့အကွေ့မျိုးစားဆိုတာသူကတစ် point ထဲမှာဖြစ်တာမဟုတ်ပါဘူးဗျသူကဘယ်လိုလဲဆိုတာဒီအကွေ့ဟာသူကrupture zone ဆိုတာရှိပါတယ် rupture lamp လို့လည်းခေါ်ပါတယ်ကျွန်တော်တို့ကတော့သူတနည်းအားဖြင့်ပြောရင်ဒီကောင်က energy ရွေ့သွားတဲ့ lamp လို့လည်းခေါ်သလိုပြီးတော့အဲ့ energy ဒီဟောပေါ့မြေလွှာကြီးတောက်လျှောက်ကွဲသွားတဲ့ lamp လို့လည်းယူဆလို့မှတ်ယူလို့ရပါတယ်အဲ့တော့အခုကဖြစ်တာကတော့စဖြစ်ချင်းကတော့ Mandalay မှာဖြစ်လာပါတယ်ဖြစ်ပြီးတော့ဒီ Mandalay မှာပြင်ကိုသူက Mandalay ဖြစ်ရတာကိုသူအပေါ်တက်လာရှိတယ်အောက်ဆင်းလာရှိတယ်တနည်းအားဖြင့်အကွဲကြောင်းဒီလိုဖြစ်သွားတာပါအဲ့တော့ဆိုလိုချင်တာကဘယ်လိုလဲဆိုတော့ဥမာဆိုရင်ကျွန်တော်ဒီနားမှာရှိတယ်ပဲထားပါတော့ဒီဟောပေါ့ P မှာရှိတယ်ဆိုရင်အမှန်တော့ epic center ကနေ P ကိုကျွန်တော်တို့ကဟိုပါပေါ့နော်အမှန်တော့ဝေးတယ်လို့ပဲထင်ရပါတယ်ဒါပေမဲ့အမှန်တော့မဟုတ်ပါဘူးတကယ်တော့ဒီကသူ့ rupture land နဲ့တိုင်းရတာပါအဲ့တော့ P ကကျွန်တော်ဒီမှာတောင်ကူမှာရှိနေတဲ့ rupture land နဲ့နီးနေတယ်အဲ့ဆိုရင်P မှာရှိနေခံစားတဲ့ဒီ energy intensity ရဲ့ဒီ earthquake ခံစားရတဲ့ဟာပို့ပြီးတော့ပြင်းထန်ပါတယ်သူက Mandalay နဲ့ဝေးတယ်လို့ဆိုပြီးတော့ဝေးတယ်ဆိုလို့ပြောလို့မရပါဘူး epicenter ဒါဒီမှာစဖြစ်တယ်အဲ့တော့ rupture land ကတောက်လျှောက်လိုက်နေမှာအဲ့မှာ energy တောက်လျှောက်ကွဲထွက်လာမှာအဲ့တော့ဒီ P ရဲ့ဟိုပါပေါ့နော် P ရဲ့ဒီဟို energy P မှာရှိတဲ့ဒီဟိုငလင်ရဲ့damage တွေငလင်ခံစားရတဲ့ဟာကိုကြည့်မယ်ဆိုရင်ကျွန်တော်ဒီဟို rupture land ကိုသွားကြည့်ရပါတယ် epicenter ကိုကြည့်လို့မရပါဘူးပြီးတော့ဒါကတော့ဟိုပါပေါ့နော်နည်းနည်းကျွန်တော် sway ကြောင်းနည်းနည်းလေးပေါ့နော်အဲ့တော့ intro လေးပါဟိုပါပေါ့လောဆယ်မှာကျွန်တော်သိသလောက်တော့ဟိုပါပေါ့အားလုံးလည်းမြင်ကြမှာပါဒီ social media မှာအခုကဘန်ကောက်မှာလည်းဒါတော်တော်လေး effect ဝင်သွားတယ်တော်တော်လေးဒီဟာဟိုပါပေါ့နော်ဒီငလင်ရဲ့ effect ကိုတော်တော်ခံလိုက်ရတယ်ဘာဖြစ်လို့လဲအဲ့လောက်ဝေးဘန်ကောက်ပါဗျာအဲ့တော့ဘာလို့ခံစားရတယ်ဘန်ကောက်တလောက်ဟိုဟာဖြစ်နေရတယ် damage တွေဖြစ်လာတယ်ဆိုတာဒီကတော့ဘန်ကောက်မြေကြီးနဲ့အများကြီးဆိုင်တယ်ပေါ့နော်ဘန်ကောက်မြေကြီးဆိုတာဒီမှာကျွန်တော်ဒီ strike club ခွဲထားနေမှာဒီ E နာရောက်ပါတယ်သူကအရန်ကိုsoft soil basin မှာတနည်းအားဖြင့်ဆိုတော့ပေါ့deep soft soil basin effect ရှိရပေါ့နော်သူစီအဲ့တော့ဒါဘန်ကောက် location ဒီအနီရောင်လေးပေါ့နော်ဒါဘန်ကောက် location ပါအဲ့ဒါကြောင့်မို့ဒီအဲ့မြေကြီးခြေနေကြောင့်လဲကျွန်တော်ဒီ ground motion တွေက3ဆကနေ4ဆအထိကိုသူကခုန်တက်သွားစေတယ်ပေါ့နော်အဲ့တော့ဒါကြောင့်လဲဘန်ကောက်မှာ damage တွေပါရှိသွားတာပါဒါကတော့ဒီဘန်ကောက်မှာရထားတဲ့ဒီဟိုပါပေါ့နော်ဒီကျွန်တော်တို့ရဲ့
ငလင်ရဲ့ record တွေပေါ့နော်ဒါကတော့ time history လို့လည်းခေါ်ပါတယ်ဒီကောင်ကိုဒါ acceleration ရဲ့ဒါသူ့ရဲ့မြေကြီးရဲ့ acceleration ပေါ့နော်ဒီ 8x ကတော့သူ့ရဲ့အချိန်ပေါ့အချိန်လိုက်ရွေ့သွားတာဒါအချိန်လိုက်သွားနေတဲ့ acceleration ကဘယ်လိုလဲဆိုတာဒါ seismograph ကနေကြည့်လို့ရပါတယ်ဒါအဲ့ကနေရထား data record တွေပေါ့နော်ဒါနှစ်ခုပေါ့ဒါ station PKSI station ရဲ့နောက်တစ်ခုကဒီခု KMU2A ဆိုတဲ့အဲ့ဒီ university တစ်ခုမှရှိတဲ့ station ရပေါ့နော်အဲ့နှစ်ခုရဲ့မှာ record လုပ်ထားတဲ့ဒီဟို ground motion data တွေပေါ့အဲ့ဒါနှစ်ခုတုန်းကတော့ဘန်ကောက်မှာရှိတာပေါ့နော်အဲ့တော့အဲ့ပုံမူတည်ပြီးတော့ဒါကကျွန်တော်တို့ဒီဟာပေါ့နော် response pattern gap ဆိုတာရှိတယ်ပြောဒီကောင်ကဘယ်လိုလဲဆိုတာဒီနားမှာဆိုရင် SA ဆိုတာ spectral acceleration လို့ခေါ်ပါတယ်ပြီးတော့ဒီ T ဆိုတာဆောနာဟာ time ဗျာဒီကောင်က time မဟုတ်ပါဘူးဒီကောင် period ပါ period ဆိုတာဗျာကျွန်တော်တို့ဒီဟိုပေါ့နော် frequency ကနေတဆင့်ပြီးတော့ပေါ့1 by frequency ဆိုတာကအဲ့ period နဲ့ညီပါတယ်ဒီ period ဒါကကျွန်တော်တို့ပုံမှန်ဆိုရင်ဒီကျွန်တော်ဒီ time history graph တွေပါကြည့်တယ်ဆိုရင်ကျွန်တော်တို့ကဘာ data မှမရနိုင်ပါဘူးဒါဒီလိုပဲကြည့်အကျဉ်းမြင့်ပဲကြည့်လို့ရပါမယ်နော်အဲ့တော့ကျွန်တော် analyzing တွေပါလုပ်ဖို့လိုတဲ့အချိန်ကြရင်ကျွန်တော် response pattern graph ကိုကျွန်တော်တို့ကမိခိုပြီးတော့ကြည့်ရပါတယ်ဆိုရင်ဒါအကျဉ်းမြင့်ချက်ပြောပြမယ်ပေါ့နော်ဒီမှာဒီ out 8 axis ဆိုတာ period ရှိတယ်ဗျာအဲ့မှာဆိုရင်2လို့4လို့8 6လို့8လို့10လို့ဆိုတာတွေ့ကြတယ်မလားအဲ့မှာဆိုရင်ဘယ်လိုလဲဆိုတာဥပမာ2ဆိုရင်ဒါကကျွန်တော်တို့အကျဉ်းမြင့်အဖြစ်ပြောချင် beating တစ်ခုက2time period 2ဆိုပြီးရှိတယ်ဆိုရင်အဲ့ကောင်ကသူကအထက်20ဝန်းကျင်ရှိတဲ့ beating တွေကအဲ့လောက်မှာဟောပေါ့အထက်20ရှိတဲ့ဒီ beating တွေကအဲ့ဒီ period 2 second ဆိုပြီးရှိကြလေးရှိတယ်အဲ့တော့ဒီပေါ့ကျွန်တော်တို့ဒီဒါကဘန်ကောက်မှာဖြစ်သွားတဲ့ဟာဆိုတော့ဘန်ကောက်ရဲ့ဟာကိုချက်လေးလာကြည့်ရအောင်အဲ့မှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ data ကဒီဖက် data ကိုကြည့်ရမှာဒီနှစ်ခုမကြည့်ပါနဲ့ဒီနှစ်ခုကဒါသူတို့ရဲ့MCE နဲ့ DBE level ဆိုပြီးခွဲထားဟတ်တက်ပါဒါပေမဲ့ကျွန်တော်အခုဖြစ်သွားတဲ့မန္တလေးကြောင့်ဒီဘန်ကောက်မှာဖြစ်သွားတဲ့ ground motion data ဒီကောင်ကိုကြည့်လို့ရပါတယ်ဒီကောင်ကဘယ်လိုလဲဆိုတော့အမှဆိုရင်ကျွန်တော်တို့အခုဖြစ်ရဆိုရင်ဒီကောင်ကဒီနားမှာဆို1ရှိမှာဗျာအဲ့ဆိုလိုချင်တာကသူက10ထက်ကနေစပြီးတော့20 30 40နားလေးရောက်အထိကို40မရောက်ခင်လောက်လေးအထိကိုအထက်ထဲမှာရှိနေဒီ beating တွေကဒီ ground motion လောက်တာကိုတော်တော်ခံစားရပါတယ်အဲ့တော့ဒီမှာ acceleration ရပုံမြင့်ပါတယ်တော်တော်အဲ့ဒါကြောင့်မလို့လေဒီကောင်က response မှာပေါ့နော်တနည်းအားဖြင့်ကသူ့ရဲ့ displacement တို့ story တွေ့တို့ကပုံများလေးရှိပါတယ်အခြားstory သက်ဆိုင်အခြားဒီပေါ့နော်အထက်ရေးသက်ဆိုင်ပေါ့နော်အဲ့တော့ဒီတော့10ထက်ကနေဒီအထက်30 40လောက်ထိကအဲ့လိုဖြစ်လေးရှိပါတယ်အဲ့ဒါကိုကျွန်တော်အခုမြန်မာပြည်မှာကြတော့ကျွန်တော် ground motion data ကိုကျွန်တော်လိုက်ရှာနေပါတယ်အောက်ဆုံးတော့ကျွန်တော်ပေါ့နော်တယောက်ကနေ ground motion data တစ်ခုပေးတာကိုကျွန်တော်ရရှိခဲ့ပါနော်အဲ့ဒါဒီဂျိုင်းတုံနားမှာယူထားတဲ့ဒီ Mandalay earthquake ရဲ့ ground motion ပေါ့နော်အဲ့ကောင်ကကျွန်တော်အဲ့ဒါကိုယူပြီးတော့ကျွန်တော် processing တစ်ချက်လုပ်ထားပါတယ်ဗျဒါတော့ဂျိုင်းတုံမှာရှိခဲ့တဲ့ ground motion data ပေါ့နော်အဲ့ဒါကတော့ဒီပေါ့ဒါဒီဘက်မှာကျွန်တော်စောစောပြောခဲ့သလိုရှင်းခဲ့သလိုဒါအချိန် time history data လို့လည်းခေါ်ပါတယ်ဂျိုင်းတုံမှာ record လုပ်ထားတဲ့ Mandalay ရဲ့ ground motion data ပါအဲ့တော့ဒီကောင်ကဒီတနည်းအားဖြင့်ပြောရင်ဂျိုင်းတုံမှာဂျိုင်းတုံမှာမြေငလင်လုံတဲ့အချိန်ကျရင်ဂျိုင်းတုံကခံစားလိုက်ရတဲ့ဒီငလင်ရဲ့ intensity လို့လည်းပြောလို့ရပါတယ်အဲ့ဒါကိုကျွန်တော် response pattern ကချက်ပြောင်းထားတာရှိတယ်ပေါ့နော်ဒီရကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ legend ပေါ့နော် legend အဲ့မှာပြထားရှိပါတယ်ဒီကောင် e direction ဆိုတာ east and west ပေါ့နော်အရှေ့နောက် direction ပါဒီနောက်တစ်ခုအပြာလိုင်းကတော့တောင်နဲ့မြောက် direction ပါနော်Z ဆိုတာတော့အပေါ်အောက် direction လို့ပြောတာပေါ့နော်အဲ့မဲ့ရပါတယ် loss ဆိုကျွန်တော်အပေါ်အောက် direction ခဏထားပါအောင်ကျွန်တော်ဒီ response pattern ကကနေကျွန်တော်ကြည့်မယ်ဆိုရင်ဘာတွေ့လို့ရမလဲဆိုတာကျွန်တော်တို့ဆိုရင်ကျွန်တော်တို့ data ကတော့ဆောနာအဲ့ပေါ့နော်response pattern ကဆိုတာလေသူကကျွန်တော်တို့ဒီ station live location live မှာတွေကတော်တော်ကွာကြပါဥပမာဆိုရင်ကျွန်တော်တို့ဒီအခုကတောင်ဒီပေါ့နော်ဂျိုင်းတုံမှာကျွန်တော်တို့ record လုပ်ထားတာဆိုရင်ဒါဂျိုင်းတုံမှာဖြစ်သွားတဲ့ ground motion ပေါ့နော်ဆောနာဟာကဘန်ကောက်မှာလုပ်ထားတာဆိုတော့ဘန်ကောက်မှာဖြစ်သွားတဲ့ ground motion ပေါ့နော်အဲ့ဒါကျွန်တော်တို့ဒီခုဂျိုင်းတုံမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီပေါ့နော်ဒီ graph ကဘယ်လိုလဲဆိုတော့ဟုတ်မှာကြည့်လို့ရပါတယ်အထက်20ပေါ့နော်ဒါနှစ်ဆိုတာအထက်20နီးပါးရှိတဲ့ဒီပေါ့နော်အထက် EA beating တွေကဒီ period နှစ်ဆိုရှိလေးရှိတယ်အဲ့တော့ကျွန်တော်အကျဉ်းမြင့်မလို့ရတာအထက်20ရှိနေဟာပေါ့နော်အထက်20ကနေအထက်20အောက်ပေါ့နော်အဲ့မှာရှိတဲ့ data တွေအကုန်လုံးကမြင့်ကြပါတယ်မြင့်ကြတော့ဒီအထက်20အောက်မှာရှိနေတဲ့ beating တွေဆိုရင်ပို့ပြီးတော့ damage ခံရလေးရှိပါတယ်ကျွန်တော်တို့ဒီ response pattern gap ရပါတော့ဒါနောက်တစ်ခုရှင်းမှာတော့ဒါ
ဒါကျွန်တော်တို့ response pattern graph ပေါ့နော်ဒါ ground motion spectral acceleration ကိုပဲကြည့်တာပေါ့နော်အဲ့ကောင်ပဲကြည့်ပြီးတော့ဒါယူထားတာပါဒါပေမဲ့အဲ့အပြင်ကိုကျွန်တော်တို့နောက်ထပ်ကြည့်လို့ရတဲ့ parameter တွေပါရှိပါသေးတယ်အဲ့ဒါဘယ်လိုလဲဆိုတာတကယ်တော့ energy cumulative energy ကိုကြည့်ကြလေးရှိပါတယ်ကျွန်တော်တို့ကcumulative energy ဆိုတာကျွန်တော်နောက်တစ်ရက်မှာရှင်းပြပါမယ်area intensity ဆိုတာတော့အတိကကျွန်တော်အဲ့မှာကြည့်နေချိန်ကျရင်ကျွန်တော် area intensity ကိုကြည့်တယ် significant duration ကိုလည်းကြည့်လေးရှိပါတယ်ကျွန်တော်အခုကြည့်ရဆိုရင် area intensity ဆိုတာကကျွန်တော်ဟောပေါ့နော်ကျွန်တော်တန်းစီးနေချိန်ကျရင်ချက်ဟောပေါ့တန်းနားလဲအောင်ပြောမယ်ဆိုရင်ဒီပေါ့တန်းစီးနေချိန်ကျရင်ကျွန်တော်တန်းကိုတရားစီးနေဆိုရင်အဲ့အနောက်ကနေကျွန်တော်တွန်းတယ်မလားအဲ့တွန်းတဲ့အားပုံစံမျိုးကိုအဲ့ intensity လို့ပဲထားပါတော့တန်း intensity အဲ့ဒါဆို area intensity လို့ခေါ်ပါတယ်ဒါပေမဲ့အဲ့ significant duration ဆိုတာအဲ့ intensity အဲ့ကောင်ကခတ်နေတာအချိန်ကြာလေလေအချိန်ကဒီဟောပေါ့နော်ဒီတန်းစီးနေတဲ့အချိန်လို့လည်းယူဆလို့ရပဲအဲ့တော့ duration ကြာလေလေဒီကောင်ကလွဲတာကြာလေလေပဲအဲ့တော့ကျွန်တော်အခုဖြစ်သွားတဲ့ဟောပေါ့နော်ဒီဟောအရာဆိုရင်ကျွန်တော်ကအမှန်တော့ time history မှာကြည့်ရင်ကျွန်တော်ဒီမှာ spectralization မှာကြည့်ရင်ကျွန်တော်တို့ဟာဗျာ 0.05 G ဆိုတာဟို 9.81နဲ့မြောက်ထားတာဟာပေါ့တနည်းအားဖြင့်ပြောရင်ဒီကောင်ကဟိုပါပေါ့လူတယောက်ကဒီဟိုပါပေါ့နော် beating ကနေခုန်ချတယ်ဆိုရင်အဲ့ခုန်ချတဲ့အချိန်ကအဲ့ G ပဲ 1G လို့ခေါ်လို့ရှိရပေါ့နော်အဲ့ဒါကိုဒါကျွန်တော်တို့ဒါလွယ်လွယ်ကူကြည့်လို့ရအောင် G နဲ့ပြထားတာပါအဲ့တော့ဒီကောင်တကယ် acceleration က 0.05 into ဟိုပါပေါ့9.81ပေါ့နော်တကယ် acceleration မီတာ per second နဲ့ကြည့်မယ်ဆိုတော့ပေါ့နော်အဲ့မှာဆိုရင်ကျွန်တော်အခုကြည့်လို့ဗာကြည့်လို့ရလဲဆိုတာဒီမှာကြည့်လိုက်မယ်ဆိုရင်ကျိုင်းတုံက 0.45 အများဆုံးလောက်ပဲရှိ45ဆို4ဟာတော့ဗဒါ4748လောက်ပဲရှိတယ်ပေါ့နော်အဲ့ဒါကိုဒါမဲ့ damage တွေကတော်တော်ထိသွားပါတယ်အဲ့ဘာကြောင့်လဲဆိုတာတော့ကျွန်တော်ဒီဟာပေါ့ area intensity နဲ့ significant duration ကိုပြန်ကြည့်ရတယ်အဲ့ချိန်ကျအဲ့မှာကျွန်တော်ပြောလို့ပဲ area intensity ဆိုတာသူ့ရဲ့လောက်ခန့်တဲ့ intensity တွေပေါ့နော်အဲ့ကောင်က accurate scale factor တစ်ခုပဲဒီကောင်လဲအဲ့ကောင် duration များတဲ့အချိန်ကျရင်ဒီကောင် area intensity ကလည်းများသွားလိမ့်ရှိအဲ့တော့ဒီမှာဆိုရင်ကျွန်တော်ဒါအခြား accurate လေးနဲ့ကျွန်တော်နည်းနည်းအကျဉ်းမြင့်ရှင်းထားမှာဒါတွေက raw data တွေပေါ့နော်ဒါတွေကျွန်တော် processing လုပ်ထားရတယ် raw data ကိုပဲလုပ်ထားတာကျွန်တော် filtering တွေပါလုပ်ရမှာပေါ့နော်ဒါ mentally accurate ကိုအဲ့မဲ့အဲ့ဒါကိုကျွန်တော်အခြားဟာရှင်းကြည့်လိုက်ချိန်ကြရင်ဒီမှာ mentally accurate ရဲ့ဟာဒီလောက်ရှိပါတယ် area intensity mentally accurate မဟုတ်တာပေါ့ကျိုင်းတုံမှာရှိနေတဲ့ ground motion intensity ကဒီလောက်ရှိတယ်ထို့တူဆိုတာဒါမဲ့အချိန်ကအရင်ကြာပါတယ်အချိန်ရမ်းကြာတော့တနည်းအားဖြင့်ပြောရင်ဒီကောင်ကကျွန်တော်ကဖြည်းဖြည်းလုပ်တယ်ဆိုပေမဲ့ဒါမဲ့ကျွန်တော်အချိန်ကြာလာတော့ဒီကောင်ကပို့ပြီးတော့ energy accumulate ဖြစ်ပြီးတော့ energy ခံရတာပုံများတယ် stress တွေပုံများလာတယ်အဲ့တော့ beating ကအဲ့ဒါကြောင့်အချိန်ရမ်းများလာတော့ beating ကကျိုးတာတွေကွဲတာတွေဟို collapse ဖြစ်တာတွေဖြစ်တာပေါ့နော်တခါကြရင်တို့ကဟို PGA တခုတည်းကြည့်လို့မရဘဲနဲ့ပြီးတော့ peak count acceleration တခုတည်းကြည့်လို့မရဘဲနဲ့ကျွန်တော်အဲ့ဒီအချိန် significant duration ဆိုတာကလည်းတော်တော်အရေးကြီးပဲကျွန်တော်ကြည့်ပေးရတာပေါ့နော်ဒါဟောပေါ့တကယ်လို့အခုကျွန်တော်တို့က Mandalay မှာရှိတဲ့ data earthquake data record ground motion data record ကိုရနိုင်မယ်ဆိုရင်တော့ data process လုပ်မယ်ဆိုရင်ကျွန်တော်ဒီ area intensity ကဒီမှာအမြင့်ကြီးထွက်အောင်ပါပေါ့ဒါကကျိုင်းတုံမှာရှိနေလို့ကျိုင်းတုံဆိုနည်းနည်းဝေးသွားလို့ပါနော်တကယ်လို့ဟို Mandalay ဆိုဒီဟာလည်းဒီ area intensity ကတော်တော်မြင့်နေမှာပါအဲ့လိုဆိုရင်ဒါကျွန်တော်တို့ခံရတဲ့ဟို energy ကလည်း accumulated energy ကလည်းတော်တော်များတယ်လို့ယူဆလို့ရတယ်လို့ကျွန်တော်ဒီဟိုပေါ့ stress လေးအဲ့ဒီ beating တွေခံရမယ့် stress လေး damage လေးအဲ့ shear force တွေကအရင်များနေမှာကိုကျွန်တော်ယူဆလို့ရတယ်အဲ့ဟာကျွန်တော်တို့လောဆယ်ကြည့်တော့ဒီရှာနေတော့ပေါ့နော် Mandalay earthquake data ဟိုကတော့ဒီကောင်းတော့ဟိုဂျိုင်းတုံဟာကိုကျွန်တော် process လုပ်ထားတာပါဒါကြောင့် area intensity တော့နည်းတယ်ဒါပေမဲ့လည်း significant duration များတဲ့အကြောင်းသူကပို့ပြီးတော့ damage တော့ထိကြပါပေါ့နော်အဲ့ဆိုရင်နောက်တစ်ခုထပ်သွားမယ်ချိန်ဒါကကျွန်တော်တို့ဟို earthquake ဖြစ်ခဲ့တဲ့အချိန်ရဲ့ပြီးတော့ဘလောက် earthquake တွေဖြစ်ခဲ့တာရဲ့ဘယ်နေရာမှာ earthquake ဖြစ်ခဲ့တာရဲ့ကျွန်တော်ဒါဟိုပါပေါ့နော်ဒါဟိုကျွန်တော်အချင်းချုပ်ဒါစုထားဟာတစ်ခုလေးပေါ့နော်ဒီကောင် reference ယူထားတာပေါ့နော်ဆရာလေးစီကဟိုဒီဟို Tata Binance ဆိုတော့သူတို့အဲ earthquake engineer ဘက်က reference ယူထားတာယူတရားပေါ့နော်အဲ့မှာဆိုရင်ကျွန်တော်ဘယ်လိုကြည့်လို့ရမလဲဆိုရင်ကျွန်တော်ချက်ဒီမှာပေါ့နော်ဒါကကျွန်တော်ရဲ့ဒီဟိုနှစ်လိုက်ရေးထားတဲ့ဟာတွေပေါ့2010 2080အဲ့ဒါရေးထားတာဒီဘက်မှာဆိုရင်ဒါကျွန်တော်တို့ latitude longitude ဆိုတာကျွန်တော်တို့ location တွေအဲ့တော့အပေါ်အောက်တူတူတွဲကြည့်ပေးပါပေါ့နော်အပေါ်အောက်မှာဆိုရင်ဒါကျွန်တော်ဒါဒီ Mandalay ဒါဟိုပါတော့ဒါကျွန်တော်တို့ဒီမြန်မာနိုင်ငံဒီဟိုအမြေပုံလေးကိုကျွန်တော်ကလဲလိုက်တာပေါ့နည်းနည်းကြည့်ရရှင်းရလွယ်အောင်သူလေးလဲချလိုက်တာပေါ့နော်ဒီလိုလေးလဲလိုက်တာပေါ့နော် rotate လေးလုပ်လိုက်တာပေါ့နော်90 degree လေးအဲ့မှာဆိုရင်ဒီမှာဒါက Mandalay ပေါ့နော် Mandalay ဒီကောင်ကပဲခူးဖက်ဒါဖြူဖက်ဒါနေပြီးတော့ဒါမိတ်တီလာဒါစကိုင်း Mandalay ပေါ့နော်
ဒီလိုရှိတဲ့အချိန်မှာဆိုရင်ကျွန်တော်အောက်မှာကြည့်လိုက်တော့ကျွန်တော်ဒီဟိုမှာပဲခူးငလင်က1930လောက်မှာဖြစ်တယ်ဒီမှာလည်းဖြစ်ဘူးတယ်1930 1929တွေပါအချိန်မှာဖြစ်ခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့ဒီစကိုင်းကလည်းဒီအချိန်မှာဖြစ်ခဲ့ဘူးတယ်အဲ့တော့ဒီနားမှာကျွန်တော်တို့က gap ဖြစ်နေအဲ့ gap ဖြစ်နေဆိုချင်တဲ့ဒီမိတ်ထီလာလို့ဒီမန္တလေးလို့တဝိုက်နားမှာမဖြစ်ခဲ့ဘူးပေါ့နော်မဖြစ်ခဲ့တော့ဒီနားမှာကသူကအမှန်တော့ကျွန်တော်ပြောသလိုပဲပေါ့အစပထမ page ထဲမှာကျွန်တော်ပြောခဲ့သလိုပေါ့သူက energy တွေက accumulate ဖြစ်လာပြီး release လုပ်ရမှာဆိုရင်သူကနှစ်ချီလာရင်သူတစ်ခေါက် release လုပ်တယ်အဲ့ဆိုငလင်ကြီးတစ်ခေါက်ဖြစ်တယ်တစ်ခေါက် release လုပ်တယ်ငလင်ဖြစ်တယ်ဒါပေမဲ့ဒီချိန်မှာဒီကောင်ကကျွန်တော်ဒီ data အရ2010အထိကြည့်ရတဲ့ data အရဆိုရင်ဒီကောင်ကဒီနားမှာက energy release လုပ်ဖို့မရှိခဲ့ပေါ့ဒီ location ကဗျာဒီ location လို့ဆိုလို့ကျွန်တော်ဒီမိတ်ဖီလာနဲ့ဒီမန်ဒေးနာဟာ location ကကျွန်တော်ဒီ energy release မဖြစ်ခဲ့ဘူးမဖြစ်ခဲ့တော့ဒီကောင်ကenergy တွေကသူကစုစည်းနေသူကစုနေတာအဲ့ energy ဒါပေမဲ့တစ်ချိန်မှာသူကပေါက်ထွက်မှာသူကတစ်ချိန်မှာသူကဖြစ်မှာအဲ့ငလင်ကအဲ့တော့မဖြစ်တဲ့အတွက်ကြောင့်ဒါအခုဖြစ်သွားခဲ့တာပေါ့နော်ဒါကြောင့်ဒီနားမှာ seismic gap ဖြစ်ခဲ့လို့ဒါဆိုရင် seismic gap ဖြစ်ခဲ့တာတော်တော်ကြာနေပြီပေါ့ဒီမှာ energy အရင်များနေပြီဒါ energy ကထွက်လို့ပြီဆိုတာကျွန်တော်သိတယ်အဲ့ဒါဘယ်ချိန်လောက်မှဖြစ်မလဲဆိုတာပဲကျွန်တော်ဒါတော့ခက်မှန်းအနေနဲ့ခက်တော့ပေါ့နော်အဲ့တော့အခုဖြစ်သွားငလင်ဆိုတာဒါကြောင့်ဒီ energy တွေကဒီနားမှာစုနေတဲ့ energy က release ဖြစ်သွားလို့ပါအဲ့ဒါကြောင့်မို့ဒီ seismic gap ရှိနေတဲ့နေရာ release ဖြစ်တော့ဒါ energy ဖြစ်သွားတာပေါ့နော်ဒါကျွန်တော်တို့ဒီအခု record တွေပေါ့နော်ကျွန်တော်တို့ဒီ domain တွေကြည့်ရတာပေါ့နော်အဲ့ဟိုပါပေါ့ဒီငလင်ဖြစ်ခဲ့တဲ့ domain ရဲ့ပြီးရင်ငလင်ဖြစ်ခဲ့တဲ့ဒီ rupture land ပေါ့နော်အဲ့ rupture land ကဘယ်လောက် location ကဘယ်လောက် location ရှိတာရဲ့ဒါတွေကိုကြည့်ပေးရတာနော်ပြီးတော့အခုကျွန်တော်တို့ထပ်ပြီးတော့နည်းနည်းကြည့်လို့ရမယ်ဆိုရင်ဒီထက်ကဘာတွေထပ်ကြည့်လို့ရမလဲဆိုတာကတော့ဒီမှာပေါ့နော်ဒါကတော့ပဲခူးငလင်က1930မှာဖြစ်ခဲ့ဘူးတယ်ဗျာဒီဘက်မှာစကိုင်းတို့ဘာလို့ဘက်မှာလည်းနည်းနည်းချင်းစီတွေဖြစ်ခဲ့ဘူးတော့ဒါ energy release နည်းနည်းချင်းစီတွေဖြစ်နေတော့ဒါဟိုပါပေါ့နည်းနည်းဟိုဖြစ်သွားတော့ပေါ့နည်းနည်းအခုနောက်ပိုင်းအတွက်တော့နည်းနည်းနေရမှာပေါ့ဟိုအခုအကြီးတွေဖြစ်ဖို့ဒါပေမဲ့ဒီမှာ energy ဒီမှာ release တစ်ခေါက်မှမဖြစ်ခဲ့ဘူးပေါ့နော်ဒီပဲခူးတို့ဖြူတို့ပတ်လည်မှာအဲ့ဆိုလိုချင်တာကတော့ဒါဒီနားမှာတော့ energy တွေစုနေတယ်ပေါ့နော်တော့စုနေတာတော့တွေ့ရတာပေါ့နော်အဲ့မှာသူက upgrade ဆိုတဲ့သဘောတရားတော့သူကတော့ဒါခံမှန်ပဲချိန်ပဲဖြစ်မယ်ခံမှန်လို့တော့မရဘူးပေါ့နော်အဲ့တော့ return period တွေပါတော့ကြည့်လို့ရတယ်ဆိုပေမဲ့ဒါမှသူက return period ဆိုတာနေ့ရာချီထောင်ချီတွေပုံပြီးကြည့်တော့ဒါအတိအကျခံမှန်လို့တော့မရဘူးပေါ့နော်ကျွန်တော်တို့ဘာလုပ်နိုင်မလဲဆိုတာတော့အခုပေါ့ဒီခုကမန္တလေးတို့ဘာလို့မှဖြစ်ခဲ့တဲ့ငလင်ကိုအဲ့ damage တွေဖြစ်သွားတဲ့ building ကိုကျွန်တော်တို့ပြန်ဆောက်တာတွေတို့ rehabilitation တွေပါလုပ်တာတွေတို့လုပ်ရမယ်ပြီးတော့အခုမှရန်ကုန်တို့ပဲခူးတို့ဘာလို့ရှိနေ building အဟောင်းတွေပါညာဆိုနေကျွန်တော်တို့က seismic evaluation တွေလုပ်ပြီးတော့လိုအပ်ခဲ့ရင် strengthening တွေလုပ်မယ် retrofitting တွေပါလုပ်မယ်ပြီးရင်ကျွန်တော် design အကျက်လုပ်နေချိန်ကြရင်လည်းဟောပေါ့နော်ပါပြီးတော့ပေါ့ကျွန်တော်တို့ဒီdesign standard မီနဲ့ဟာတွေပါတွေကိုလုပ်ပေးရမှာပေါ့နော်အဲ့အကြောင်းမှဒါတကယ်လို့နောက်တစ်ခေါက် upgrade ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်ဒါတော်ကျွန်တော် resist ကောင်းရနိုင်တဲ့ building တွေရမှာပေါ့နော်ဒါတော့ကျွန်တော်တို့ဒီ designer ရဲ့ဒါ target ပေါ့နော်ဒီကောင်ကဒါကြည့်ပြီးတော့ကျွန်တော်အဲ့ဒါပြီးတော့ရင်ကျွန်တော်အခု ID ဆောနာပြောခဲ့တဲ့ rehabilitation လို့ retrofitting နဲ့ပတ်သက်ပြီးတော့ကျွန်တော် intro လေးနည်းနည်းထပ်ပြောချင်တာပေါ့နော်ဦးဆုံးကကျွန်တော်လည်းဒါဟောပေါ့နော် retrofit retrofit rehabilitation နဲ့ strengthening and retrofitting နဲ့ဒါဘယ်လိုကွာလဲပေါ့နော်ပုံမှန် rehabilitation ဆိုတာဒီbuilding တစ်ခုကဒီ functioning မဖြစ်လို့ဘူးเนาะတနည်းအားဖြင့် building ကသူလှုပ်ဆောင်ရမယ့်အလုပ်တွေမလုပ်တော့တဲ့အချိန်ကျရင်ကျွန်တော်ဒါ rehabilitate လုပ်ပေးရတယ်ပေါ့နော်ဥပမာတရားပဲဖြစ်ဖြစ်ဒါ building ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဒါ rehabilitation ဆိုဥပမာဆိုရင် damage ဖြစ်သွားတဲ့ဟာကိုကျွန်တော်တို့ပြန်ပြီးတော့ rehabilitate လုပ်ပြီးတော့ပြန်ပြီးသုံးပြုလို့ရအောင်ဒါလုပ်တာဒါ rehabilitation ပေါ့ဒါအခုတော့ law ဆယ် mandate တစ်ဝိုက်မှာနည်းဖို့လိုအပ်နေတာပေါ့နော်ပြီးတော့အဲ့ rehabilitation ကိုဒါ rehabilitation ကိုကျွန်တော်တို့က strengthening ထပ်လုပ်တာဒါသူ့ရဲ့ရှိပြီးသားဒီအခုလောက်ထားတဲ့ဟာကိုကျွန်တော်တို့ကပို့ပြီးတော့structure ကိုကျွန်တော်ပို့ပြီးခိုင်ခန့်အောင်ကျွန်တော် loading တွေပါကို capacity ကိုတိုးပေးတာဒါ strengthening လို့ခေါ်တာပေါ့နော် retrofitting ဆိုတာအဲ့ဒါကိုထပ်ပြီး update ထပ်လုပ်တာ update ထပ်လုပ်ရတဲ့အချိန်ကျရင်ကျွန်တော်တို့ကဒီနှစ်စဉ်နှစ်လိုက်နဲ့အများကျွန်တော်တို့ seismic code ပဲဖြစ်ဖြစ်ကျွန်တော် building code ပဲဖြစ်ဖြစ်ကျွန်တော်တို့ကကျွန်တော်ဒီဟောတိလိုက်တဲ့ data တွေပေါ်မူတည်တော့ကျွန်တော်ဒီ seismic code တွေ building code တွေကအများနှစ်စဉ်နဲ့ update ဖြစ်နေတာပေါ့နော်အဲ့တော့ retrofitting ဆိုတာအဲ့ရှိပြီးသား existing building တွေကိုကျွန်တော်တို့ကပို့ပြီးတော့ခိုင်ခန့်အောင်ပို့ပြီးတော့ဒီပြီးတော့အခုလက်ရှိနေတဲ့ update ဖြစ်သွားတဲ့ building code တွေကိုနဲ့ဟို standard မီသွားအောင်ကျွန်တော်ပြန်ပြီးတော့ retrofit လုပ်တာပေါ့နော်အဲ့ဒါ retrofitting လို့ခေါ်တာပေါ့နော်
ကျွန်တော်တို့ဒီဟိုပါပေါ့ဒါတွေကျွန်တော်နည်းနည်းအကျဉ်းမြင့်ပဲပြောလိုက်ပါမယ်နော်ဒါဟိုပါပေါ့ stiffness လေးပါတယ်ကျွန်တော်ဒီအဲ့လို retrofit တော့ဘာလို့လုပ်နေချင်ကြရင်ကျွန်တော်ဒါ structure ရဲ့ stiffness လေးကိုကြည့်ပေးရတယ်အဲ့ structure stiffness ကိုကျွန်တော်တို့ကတိုးပေးနေချင်ကြရင်သူတို့ response ဆိုတော့တွေ့ဟိုပါပေါ့ရွေ့လာတဲ့ဒီ displacement လို့ story တွေ့လို့ဘာလို့อ่ะသူကယော့သွားနိုင်တယ်ပေါ့နော်အကျဉ်းမြင့်အပြင်အဲ့ဟာမဟုတ်ဘဲနဲ့ကျွန်တော်ဒါ structure stiffness ပေါ့နော်နောက်တစ်ခုကလည်းဟိုပါပေါ့ structure stiffness ရဲ့နောက်တစ်ခုက structure damping ရဲ့ပေါ့နော်အဲ့ structure damping တွေပါတိုးပေးခြင်းအပြင်လည်းကျွန်တော်တို့ဒီ response ကို short ပေးနိုင်တယ်ပေါ့နော် response ဆိုတာကျွန်တော်ဒီဟို story ရဲ့ဟို shear လည်းပြောလို့ရတယ် movement တွေလည်းပါတယ်ပြီးတော့ story ရဲ့ displacement တွေပါတယ် grid တွေပါတယ်အဲ့ဟာတွေကို response လို့ဒါလည်းအားလုံးပေါင်းခေါ်တာပေါ့နော်အဲ့တော့ကျွန်တော်ဒီ retrofitting တွေပါလုပ်ထင်ကြရင်အဓိကကျွန်တော် focus လုပ်မှာကကျွန်တော် stiffness ကို focus လုပ်မယ်နောက်တစ်ခုက damping ကို focus လုပ်နော်အမှဒါကတော့သူ့ရဲ့ design standard guideline တွေပေါ့နော်လို့ဒါကတော့ဟိုဒီကျွန်တော်ဒီ ACI သူ့ရဲ့လို့ဒီ retrofitting တွေပါလုပ်မယ်အညာဆိုရင်ဒီ guideline တွေဒီဟာတွေကိုနည်းနည်းဖတ်တင်တာပေါ့နော်ဒါသူ guideline တွေသူကဒီ ASCE 41လို့ပါလို့ဒါနာမည်ကြီးတယ်ပေါ့နော်ကျွန်တော်ဒါဒီဟာပေါ့ retrofitting process လေးကိုလည်းဒါအကျဉ်းမြင့်လေးချက်ပြောပြပါမယ်တော့ retrofitting process ကဥဆုံးကဘယ်လိုလဲဆိုတော့ကျွန်တော်ကretrofit လုပ်မယ်ကျွန်တော်ဒီဟို bidding တစ်ခုရဲ့information တွေပါယူရမယ်နောက်ဥဆုံးကတော့ကျွန်တော် performance objective ဆိုတာကျွန်တော်တို့ sorry ကျွန်တော်ဒီဟိုပါပေါ့နော် performance objective ဆိုတာကျွန်တော်တို့ဒီ target လုပ်ပေးရမှာပေါ့ကျွန်တော်တို့အခုဒီ retrofit လုပ်မဲ့ bidding ကကျွန်တော်ဘယ် target လုပ်ချင်လဲperformance objective ဆိုတာဘာတွေလဲဆိုတာကျွန်တော်ဒီ FEMA မှာလည်းကြည့်လို့ရပါတယ်နော်အဲ့ဒါကိုကျွန်တော်ချက်အချင်းမြင်ပြပါမယ်FEMA ချက်တော့ဟုတ်ပြီโอเคဒါသူ့ရဲ့ rehabilitation objective ပေါ့နော်ဆောင်းတော့ကျွန်တော်ပြောနေတဲ့ဒီ target တွေပေါ့နော်ဥပမာကျွန်တော်အခု bidding ကိုကျွန်တော် operational performance သူက operational performance ရှိမယ်ပြီး immediate occupancy performance ရှိမယ် life safety ရှိမယ်ပြီး collapse prevention ဆိုပြီးရှိရနော်ဒါကျွန်တော်တို့ဒီ engineer မှာတော့ကျွန်တော်တို့ collapse prevention ကတော့ဘယ်လိုအကွက်မျိုးမဆိုကျွန်တော်က collapse prevention က minimum requirement ပေါ့နော် collapse လုံးဝမဖြစ်သင့်ဘူးပေါ့နော်ဒါတော့ကျွန်တော်တို့ loss ကြည့်တာဒီကောင်ကဥမာကျွန်တော်မှာ aquic level ရှိတယ်ပေါ့ဒီ aquic level မူတည်ပြီးတော့ကျွန်တော်တို့ life အောင်ပေါ့ဒါလေးရင်ရှင်းပြနိုင်မယ် sorry ဒါ collapse prevention ဆိုတာဒါပြိုရတာပေါ့နော် life safety ဆိုတာက damage ဖြစ်မယ်ဒါမဲ့မပြိုဟိုပါပေါ့damage ဖြစ်မယ် bidding ကြီးကတို့တော့လူအထဲမှာရှိတဲ့လူတွေကsafety ဖြစ်နိုင်တဲ့အထိကိုနည်းနည်းယူပေးရမှာပေါ့နော်ဒါက life safety ဖြစ်ယူတဲ့ဟာ level ပေါ့နော် immediate occupancy ဆိုတာဒီ aquic လို့ပါလို့ disaster တခုကိုကြုံပြီးတော့ရင်တော့ဒီကောင်ဒီ bidding က run နိုင်နေမှာပေါ့နော်ချက်ချင်းပြန်ပြီးတော့နည်းနည်းလုပ်ပြီးတော့လည်းပြန်ပြီး run နိုင်မယ်ဥပမာဘယ်မှာဒီကောင်တွေကဘယ်မှာလေးအသုံးပြုတင်တယ်ဆိုတော့ဒီဟိုပါပေါ့နော်ကျွန်တော်ဒီစေးရုံလို့ပါလို့ဆိုရင်ဒါဟိုပါပေါ့ important factor တွေများတဲ့ကောင်တွေဆိုရင်ဒါ immediate occupancy နဲ့ performance နဲ့လှုပ်ထားပေးရမှာပေါ့နော်ဒါဟိုဘာလို့ဆို disaster တခုကြုံလာရင်ဒါဒီဟိုပါပေါ့ဒီကျွန်တော်တို့ဒီစေးရုံလို့ပါလို့ဆိုတာဒါလိုအပ်တဲ့ဟိုဟာလိုအပ် run နေရတဲ့ဟာတွေ bidding တခုပေါ့နော်အရေးကြီးတဲ့ bidding ပေါ့နော်အဲ့မှာ operation နဲ့ performance လို့ဘာလို့ဆိုတာတော့ဒါဒီကိုပို့ပြီးတော့ဒါဒီထက်ပို့ပြီးတော့အရေးကြီးတဲ့ level ပဲပေါ့နော်ဥပမာဆိုရင်ဟို nuclear power plant လို့ဘာလို့ဆိုရင်ဒါဒီကောင် level ထားပြီးမှရမယ်ဒီကောင်တွေကဘာလို့ဆို nuclear power plant ဆိုတာလုံးဝ damage မဖြစ်စေအောင်ထားပြီးရမယ်ပုံစံမျိုးပါဒီကောင်ကdamage ဖြစ်လို့မရတဲ့မျိုးသားတွေမှာပါလို့ပေါ့နော်အဲ့ဒါကိုကျွန်တော်အဲ့ဒါပုံပြီးတော့ aquic level ကျွန်တော်ကဘယ် aquic level ကိုခွဲချင်တာလဲဒါကျွန်တော်အခုမှ aquic level ဆိုရင်ဒီမှာ90ဒီအောင်ရှင်းနာလေးမှလည်းရှင်းပြပါမယ် aquic level ကကျွန်တော်90year မှာကျွန်တော်နှစ်90မှာ90%ဖြစ်နိုင်ခြေရှိတဲ့ aquic ဒါရိုး aquic ပေါ့နော်ဒါသေးတယ်ဒီအမျိုးအစားတွေကပြီးတော့နောက်တစ်ခုကနှစ်90တွန်းမှာ20%လောက်နှစ်90တွန်းမှာ20%မှာဖြစ်နိုင်ခြေရှိတဲ့ aquic ဒါကကျွန်တော်တို့ return period က125ရှိတယ်ပေါ့နော်ပြီးတော့နောက်တစ်ခုကနှစ်90တွန်းထဲမှာ10%ပဲရှိတယ်ဖြစ်နိုင်ခြေအဲ10%အကွေကဒါနည်းနည်းကျွန်တော်တို့ TB အကွေလို့လည်းခေါ်တယ်ကျွန်တော်ပုံမှန် design basic အကွေလို့ခေါ်တယ်ဗောနော်ကျွန်တော်တို့ design ပါညာလုပ်ရင်ဒီကောင် reference လုပ်ပြီးတော့ကျွန်တော် design လေးရှိတယ်ပြီးတော့ MCE အကွေဆိုတာကဒီနှစ်90မှာဖြစ်ပွားနိုင်ခြေက200%ပဲရှိတယ်2% ပဲရှိတယ်ဗောနော်အကွေမျိုးစားဒါအကွေအရင်ကြီးတဲ့မျိုးစားလေးကို MCE အကွေလို့ခေါ်တယ်ဗောနော်အကွေကိုအဲ့ဒါကျွန်တော်ဒီဟိုပါဗော MCE အကွေ level ဗောနော်aquic level တွေကိုကျွန်တော်အဲ့လိုaquic level တွေလာနေချိန်ကြရင်ကျွန်တော်ဒီ
ကျွန်တော် bidding ကပဲ performance ထဲမှာရှိနေရမယ်ဆိုတာဒါကျွန်တော် category ABCD EF P အထိခွဲထားတယ်ပေါ့နော်အဲ့မှာအဲ့ပုံမူတည်ပြီးတော့ကျွန်တော်ခွဲထားတယ်အဲ့ဒါကကျွန်တော်ဒီဟိုတနည်းအားဖြင့်ပြောအခုတကယ်လို့ကျွန်တော် rehabilitation လုပ်မယ် retrofitting လုပ်မယ်ဆိုရင်ကျွန်တော် target ကပဲထားတယ် ABCD EFG AIGK MNOP ကျန်တဲ့ဟာပေါ့နော်ကျန်တဲ့ဟာကျွန်တော် client ပုံမူတည်တယ် bidding type ပုံမူတည်ပြီးကျွန်တော်ရွေးပေးရပေါ့နော်ပြီးတော့ဒီကောင်ကဒီ FEMA အခုကဒါကျွန်တော်ပြနေတဲ့ဒါဒီကောင်က FEMA 356ပေါ့နော်356ကဒီကောင်ကလည်း ASC 41ရဲ့ဟိုပေါ့ foundation လို့လည်းပြောလို့ရပါတယ်ဒီကောင်ကအများစုကဒီကောင်ကို reference ယူပြီးတော့အခုက American Code က ASC 41ဆိုပြီးတော့အဲ့ code တစ်ခုရှိတယ်အဲ့ကောင်ကဒီကောင်နေအများစုဒီကနေအများစု reference ယူထားဒါဟို just knowledge ပေါ့slide ချက်ပြန်ပြောရမယ်နော်ကျွန်တော်အောက်က procedure ချက်ပြန်ပြောမယ်နော်ကျွန်တော်အခု objective ကို setting လုပ်ပြီးတော့ဘယ်လို objective သွားမလဲပြီးတော့ကျွန်တော်အခုက SPA information တွေကျွန်တော်ကယူရမယ်ဥပမာဆိုရင်ဒီကညီမျိုးစားတွေပြီးတော့ဒီ bidding ကဘာမျိုးစား bidding လဲသူ့ရဲ့ဟို structure discrepancy ကဘယ်နားမှာလဲသူ့ weak point တွေကဘယ်မှာလဲဘယ်နားကို strengthen လုပ်ရမှာလဲစသည်ဖြင့်ပြီးတော့ဒီကောင် story frequency ကဘယ်လောက်လဲ story ဟို nature frequency ကဘယ်လောက်လဲစသည်ဖြင့်ကိုကျွန်တော်ဒါ original existing PD မှာရှိတဲ့ဒီ information parameter တွေကျွန်တော်တို့စုယူရတယ်ပြီးတော့အဲ့ဟာယူပြီးတော့ကျွန်တော်တို့ modeling တွေလုပ်တယ်အဲ့ဟာ analysis တွေလုပ်တယ်အဲ့မှာအဲ့ချိန်ကျရင်ကျွန်တော်တို့ထွက်လာတဲ့ result ကိုကျွန်တော်တို့ကြည့်လို့ရတယ်အဲ့ result ကတကယ်လို့အဲ့ထွက်လာတဲ့ result က okay ဆိုရင်ဒါကျွန်တော်တို့ report လုပ်ရုံပဲဒါပေမဲ့ result မ okay ခဲ့ဘူးဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ retrofit လုပ်ပေးရမယ် retrofit ဘယ်လိုလုပ်မလဲဆိုတော့ retrofit မှာဆိုရင်ဥဆောင်ကျွန်တော် retrofit scan plan ကဘယ်လိုလုပ်ချင်တယ်ဘယ်လိုပုံစံမျိုးလုပ်မလဲကျွန်တော်ဒီ column ကိုကြီးမှာလားကျွန်တော် operation တွေထည့်မှာလား damper တွေထည့်မှာလားစသည်ဖြင့်ပေါ့ဒါ bidding type ပုံမူပြီးတော့ဒါ designer ဒါစဉ်းစားပေးရမှာပေါ့နော်ဒါပြီးတော့နောက်ခုအဲ့ retrofit လုပ်ချင်ရင်မို့အဲ့လောက်ထားတဲ့ retrofit လုပ်ပြီးတော့ရင်အဲ့ဒီကျွန်တော်ဘယ်လိုဥမာဆို bracing ထည့်မဲ့ဟာပဲထားပါတော့ဒီ bidding တော့ဒါ bracing ထည့်ထားတယ်အဲ့ဆို bracing ထည့်မဲ့ဟာကိုကျွန်တော်တို့က model ပြန်လုပ်မယ် analysis ပြန်လုပ်မယ်ပြီးတော့အဲ့ဟာထွက်လာတဲ့ design နဲ့ result ကိုချက်ကြည့်မယ်ဒီ result မ okay ဘူးဆိုရင်ဒါ plan ပြောင်းတော့မဟုတ်နောက်တစ်မျိုးပြန်လုပ်ပေါ့နော်ဒါတော့ okay တယ်ဆိုရင်ဒါ report ပြန်လုပ်လို့ရဒါအကျဉ်းမြင့်ပေါ့နော်အကျဉ်းမြင့်ပေါ့နော်အချောကလည်း FEMA မှာပြထားတာရှိတယ်ချောက process အများကြီးပေါ့ဘေးဟုတ် FEMA 356မှာ okay ဟုတ်ဒါကသူ့ရဲ့ဟို process rehabilitation requirement process ကသူအဆင့်အများကြီးရှိတယ်ပေါ့နော်ဒါဆောင်းလာကျွန်တော်ပြောတဲ့ဟာဒါသူအကျဉ်းမြင့်ပေါ့နော်ဒါသူအဆင့်တွေရှိတယ်ဒီစာအုပ်တော့ဖတ်လို့ရပါတယ်ဟုတ်ကျွန်တော်အမှ retrofit လုပ်နေချိန်ကျရင်ကျွန်တော် global retrofit လုပ်မလားတို့မ local retrofit လုပ်မလားဒါကျွန်တော်စဉ်းစားရမှာဥပမာ global နဲ့ local ကဘယ်လိုကွာလဲဆိုတော့global ဆိုတာဒီအဆောက်အဦ structure တစ်ခုလုံးရဲ့ system တစ်ခုလုံးကို upgrade လုပ်တဲ့ပုံစံမျိုးတစ်နက်ကိုတစ်ခုလုံးထည့်ဥပမာဆိုရင်ကျွန်တော် shear wall တွေပါပြန်ထည့်တယ် shear wall ထည့်တယ်ဆိုတပြင်လုံးကိုထည့်တာတစ်ချောင်း ID ဟိုအောက်ဆုံးလွှာကနေစပြီးတော့ကျွန်တော်အပေါ်ဆုံးထပ်ဒီပဲဖြစ်စေအဲ့လောက်ထိကိုထည့်တာပေါ့နော်ဒါဆိုရင်ဒီ global တစ်ခုလုံးကိုကျွန်တော်တို့ကဟိုပါပေါ့ဒါ upgrade လုပ်တဲ့ပုံစံမျိုးပေါ့နော် local လို့ဘာလို့ဆိုတာဥပမာရင်weak point ရှိနေတဲ့နေရာတနေရာထဲမှာနည်းနည်းလေးပဲရှိနေတာဥပမာ column တစ်ချောင်းကနေဟိုအဆင်မပြေလို့ column တစ်ချောင်းကသေးနေလို့ဘာလို့ဆိုရင်တော့မဟုတ်အဲ့တစ်ထပ်မှာရှိတဲ့ column ကသေးနေလို့ဘာလို့ဆိုရင်အဲ့မှာ column တွေကို jacketing လုပ်တာလို့စသည်ဖြင့်အဲ့ဒါ local ပေါ့နော်ဒီမှာကျွန်တော်တပ်ပုံနဲ့ကြည့်လို့ရပါတယ်ဒါကျန်မြင့်မြင်လို့ရဒါ global ဆိုတော့ဥပမာ shear wall တွေပါထည့်ရင်ဒါတစ်ခုလုံးသွားတယ်ပေါ့နော်ဥပမာ local ဆိုရင်အောက်ထပ်ကဆွမ်းဟိုပါတော့ LinkedIn chat mention လောက်ထားဆိုပဲ source story တွေပါဆိုရင်ကျွန်တော်တို့အဲ့မှာတင်းတဲ့တွေပါ column ကိုဒါ jacketing လုပ်ပြီးတော့ဒါတင်းနဲ့တင်ပေးလိုက်တာပေါ့နော်အဲ့ဆိုရင် source story အဖက်ပျောက်တော့ရတာပေါ့နော်အဲ့ဒါ local လို့ပါလို့ဆိုရင်ဒါ local retrofitting method ပေါ့နော်အဲ့မှာ retrofitting မှာလည်းဒါဒီ graph ကပြောချင်တာကျွန်တော် strength ကိုတင်မလားသို့မဟုတ် stability ကိုဟိုကောင်းစီလုပ်မလားဒါတော့သူဟိုကျွန်တော်တို့ဒီ retrofitting method ပုံမူပြီး꿰တာပေါ့နော်ကျွန်တော်မှာတပ်ပုံလေးဒီဟို retrofitting နဲ့ဆိုင်တဲ့တပ်ပုံလေးတွေချက်ပြပေါ့နော်ဒါ global retrofitting ဒါ retrofitting အမှဒါ shear wall တွေထည့်တာပေါ့နော်ဒီနားမှာဒီ retrofitting မှာလည်းကျွန်တော်ပြောလို့ပေါ့နော်ဆောင်းကကျွန်တော် mention ဖုတ်ဖို့ခုပါတယ်ဒီ stiffness ရဲ့အဓိက damping ရဲ့အဲ့နှစ်ခုပေါ့နော် increase လုပ်နိုင်နေဆိုရင်ဒါကျွန်တော်တို့ဒီ structure အတွက်အဆင်ပြေစေတယ်ပေါ့နော်အဲ့တော့ဒါ shear wall လို့ပါလို့ဆိုမှာဒါ shear wall ထည့်တာပေါ့နော်ဒါတနည်းအားဖြင့်ဆိုရင်ဒီ bedding တစ်ခုလုံးကိုကျွန်တော် stiffness တိုးပေးတာပေါ့နော်ဒါ shear wall ထည့်တဲ့ retrofitting တွေပေါ့နော်ပုံစံလေးတွေပေါ့နော်
ဒါအဲ့ဟာပြင်ကိုအဲ့ share wall အဲ့ jacketing ကိုဒါ share wall adding ထည့်တာပေါ့နော်အဲ့အပြင်ကိုကျွန်တော် steel bracing တွေပါပြီးဆိုရတယ်ကျွန်တော်ထည့်လို့ရတယ်ဗျာအဲ့ဒါလည်း stick net ကိုတိုးစေ stick net ပေါ့အဓိကအဲ့ steel bracing ကိုကျွန်တော်ထည့်နေချိန်ကြရင်ကျွန်တော်ဒါသူ့ရဲ့ဒီလိုထည့်မလားသို့မဟုတ်ဒီ triangle လိုပုံစံမျိုးထည့်မလား crossing လိုထည့်မလားပေါ့ဒါကျွန်တော် research အရာကြည့်လာဆိုရင်တော့ဒီဟိုပါပေါ့ type 2နဲ့ type 4ကပို့ပြီး effective ဖြစ်နေရှိရပေါ့နော်ဒီပုံစံနဲ့ဒီပုံစံပို့ပြီးတော့ဒီ stick net ကိုပို့ပြီးတိုးစေရနော်ဒီ grade တွေကနေကြည့်လို့ရတော့ဒါ steel bracing ပေါ့ဒါ steel bracing လေအဲ့လို steel bracing ရင်ထည့်ချိန်ကြရင်ကျွန်တော်နောက်ပိုင်းတုံးတဲ့ဟာ PRB လို့ bracing လို့ခေါ်တာအဲ့ PRB bracing ဆိုတာparking restraint bracing လို့လည်းခေါ်ပါတယ်အဲ့ကောင်ဘယ်လိုလဲဆိုတော့ဒီကောင်ပေါ့ဟိုဒီကျွန်တော်တို့တကယ်လို့ဒီမှာအကွေတစ်ခုပဲ force တစ်ခုပဲလာခဲ့တယ်ဆိုရင်ဒီကောင်ကြီးကကျွန်တော်တို့မှာထည့်ထားတဲ့ဒီ bracing ကကိုယ်ပြီးတော့ back ဖြစ်သွားနိုင်တယ်တနည်းအားဖြင့်ကျိုးသွားနိုင်တယ်ပေါ့နော်အဲ့လိုကျိုးတာကိုကျွန်တော်မဖြစ်စေချင်ဘူးကျိုးသွားတဲ့စက်နဲ့ကျသွားမှာပေါ့နော် bracing အတွက် damage ဖြစ်စေအဲ့တော့ကျွန်တော်တို့ဒီဟိုပါပေါ့မကျိုးအောင်ဆိုပြီးတော့ကျွန်တော်တို့ဒီထွန်ထားတာတစ်ခုရှိရပါတော့အဲ့ဒါသူတို့ဒီ backing နောက်ပိုင်းတုံးတာရှိရပါတော့backing restraint bracing လို့ခေါ်ပါတယ်အဲ့ကောင်ဘယ်လိုလဲဆိုတာဒီ steel ချောင်းကိုဒီကောင်ကျွန်တော် confinement ပေးလိုက်တာပေါ့နော်ဒီ concrete နဲ့ white လိုက်ပြီးတော့ confinement ပေးလိုက်တဲ့အချိန်မှာသူကဒီမှာပေါ့ဒီမှာကြည့်လို့ရတယ်ဟုတ်တယ်ဒါပုံမှန်ဆိုရင်သူတို့ကျိုးသွားနိုင်တယ်ပေါ့နော်တို့တော့ဒီမှာ PRB မှာဆိုတာမကျိုးနိုင်ဘူးသူကဒီမှာ restraint ဆိုပြီးတော့ဒီဟိုပါပေါ့နော်ဒီကောင်ပတ်လေမှာ confinement တစ်ခုပေးထားရှိတော့ဒီမှာရှိတဲ့ဟာမကျိုးနိုင်တော့သူကတောက်လျှောက်ငလင်ဟိုဘက်ဒီဘက်လှုပ်ရဲနေတဲ့အချိန်မှာသူကတောက်လျှောက်ခံနိုင်နေတာပေါ့နော်ဒါကျွန်တော် PRB method ပေါ့ PRB bracing လို့ခေါ်တာပေါ့ဒါတွေကဒီ PRB bracing ကိုလက်တော်ဒီ steel structure မှာလည်းတော်တော်များသုံးဖြစ်ပါတယ်ဒီတာဝါတွေမှာလည်းသုံးဖြစ်တယ်တော်တော်များတွေ့မြင်ရတာပေါ့နော်နောက်တစ်ခုကကျွန်တော်ဆောင်းကပြောသလိုပဲဒါ supplemental damping လို့ခေါ်တာပေါ့ဒါ damping structure မှာရှိထားတဲ့ damping ကိုကျွန်တော်တို့ကဟိုထပ်ပြီးတော့ additional ထပ်တိုးပေးရနော်အဲ့ damping ပုံမူပြီးတော့ကျွန်တော်ကြည့်လို့ရတာ graph မှာဒါ amplitude ဆိုတာဒီမှာဟိုကတော့နားလည်လို့ရပါ response ပေါ့နော်အဲ့လိုလည်းနားလည်လို့ရပါတယ်ဒီနေ့အဖြစ်များ drill တွေတို့ displacement တွေတို့စသည်ဖြင့်အစုံပေါ့နော်အဲ့ကောင်ဘယ်လိုကြည့်မလဲဆိုမှကျွန်တော် graph ရကြည့်ရင်အရောင်3ရောင်ရှိရဗျာdamping မရှိခဲ့ဘူးဆိုရင်ကျွန်တော်က upgrade လို့ပါလာရင်အဲ့ကောင်ကမြင့်တယ် amplitude တွေမြင့်တယ်တနည်းအားဖြင့်ဆိုရင် response တွေကမြင့်တယ် response မြင့်တယ်ဒါပေမဲ့ damping ကကျွန်တော်900ခိုင်နှုန်းဒါပုံမှန်ဟိုဟာ damping ထက်တိုးလိုက်တဲ့အချိန်မှာဒီကောင်ကျတယ် response ကျတာအချိန်နဲ့အမျှသူကကျသွားတယ်ဆိုလိုချင်တာတဖြည်းဖြည်းဟိုကျွန်တော်လောက်ခါရမ်းလာတယ်ဖြည်းဖြည်းချင်းစီကျလာတယ်ပေါ့နော်နောက်ကို damping 3% လောက်ရောက်တော့ပို့ပြီးတော့ကျတော့ဒါdamping ကိုတိုးပေးရဒါမတက်တစ်မျိုးပေါ့နော်စနစ်တစ်ခုစဉ်းစားလို့ရရင်နောက်တစ်ခုက damping စဉ်းစားလို့ရပေါ့နော်အဲ့မှာဆိုရင် damping မှာဘယ်လိုရှိတယ်ဆိုတော့ကျွန်တော်ဟိုJumat standby လို့ပါလို့ရှိရပေါ့နော်ကြားဘူးကြတာတော့ဒီဟိုပေါ့ဒါ pendulum type Jumat standby လို့ခေါ်တယ်ဒီကောင် type 101မှာသုံးတဲ့ beating type ဟိုပေါ့နော်ဒီ Jumat standby လို့ခေါ်တယ်ဒီကောင်တွေထည့်ရှင်အပြင်ကျွန်တော်ပြောလို့ damping structure တစ်ခုလုံးရဲ့ damping ကိုတိုးပေးစေတယ်ပေါ့အဲ့ကောင်တိုးတဲ့ချိန် upgrade လို့ပါလို့လာနေချိန်ကြတော့ဒီကောင်ရင်းခါမှုကိုဒီမှာဒီကောင် pendulum ပဲထားပေါ့ဒီ pendulum မှာရှိနေinertia force ဆိုတာရှိရဗျာအဲ့ inertia force ကကျွန်တော်ဒီဟို upgrade force နဲ့တွားပြီးတော့ cancellation တွေလုပ်ပြီးတော့ကျွန်တော်ဒီ pressure ကတကယ် force တော့အများကြီးတက်ရောက်ပြီးမဲ့သူက damping လုပ်လိုက်တော့သူက energy တွေနည်းသွားပြီးတော့ structure ကိုအဲ့လောက်ဟိုပေါ့ဒီ force တွေအဲ့လောက်မတက်ရောက်ပဲနဲ့ဒီကောင် response ကို short သွားစေတယ်ပေါ့နော်ဒါဒီနာမည်ကြီးတဲ့ဒီ TMT ကို Jumat standby လို့လည်းခေါ်တာပေါ့နော်အဲ့ဒါကို Jumat standby ဒါ pendulum type ဒီကောင်က liquid type ပေါ့နော်ဒါမျိုးစုံလုပ်လို့ရပါတယ်ဒီကောင်ကအများစုကဒီ Jumat standby တွေကကျွန်တော်ဒီ hot beating ဒီမှာသုံးလေးရှိပါတယ်ပေါ့နော်hot beating မှာတော့သုံးဖြစ်တယ်အခုတော့မှဒီ high လို့ပါလို့မှာဆိုရင်ဒီ upgrade ဖြစ်ပြီးနောက်ဒီ Jumat standby ကတော့တော်တော်လေးကိုသုံးဖို့များနေပါတော့အရင်တော့လည်းသုံးလာတော့ရှိပါတယ်ဒါပေမဲ့ဒီထက်ပိုပြီးတော့သူတို့ awareness ရှိတော့ဒီကောင်ဟိုကောင် hot နေလို့ဆိုတော့ Jumat standby ဒီ high beating နေမှာပေါ့နော်ဒါရှင်းပြတာကျွန်တော်ရှင်းပြအတိုင်းပဲ damping ထည့်လိုက်တော့ဒါတွေကညော့သွားတယ်နောက်တစ်ခုကဒီကျွန်တော် mid rise လို့ဒီဟိုပေါ့ beating တွေမှာတော့ mid rise beating တွေမှာဆိုရင်ကျွန်တော်တို့Jumat standby အပြင်ကိုကျွန်တော် base isolator ဆိုတဲ့ဟာကျွန်တော်တို့ထည့်လို့ရတယ်အဲ့ကောင်ကဒီအောက်ခြေနာလေးမှာပေါ့နော်ဒီ beating တစ်ခုလုံးအောက်ခြေနာလေးမှာကျွန်တော် base isolation ဆိုပြီးတော့ဒီဟိုပါပေါ့နော် bearing ပြားပုံစံမျိုးတစ်ခုရှိတယ်ပေါ့နော်အဲ့ကောင်ကတကယ်ဒီမှာဆိုရင်ဒါ base isolation ဟိုမထည့်ထား beating ဆိုရင်တကယ်လို့ငလင်လို့ပါလို့လုံးနေချင်ရင်ဒါ trigger တလောက်တော့သွားပေါ့ base isolation ထည့်ထားတဲ့ beating တွေကြတော့အဲဒီကောင် trigger နည်းသွားတယ် beating ကသူ့ဟာနဲ့သူ
again drink အရင်နေတယ်ပေါ့ဒါ straight တော့မဟုတ်နည်းနည်းလေးတော့စောင်းတယ်ပေါ့နော်အရင်တော့မဖြစ်ဘူးဒီကောင်နဲ့ဆိုင်သူကတော်တော်လေးကိုယော့သွားစေတယ်ဒီကောင်သူအဓိကဒီကောင် base isolation ကအကုန်ခံပလိုက်ပြီးတော့ energy တွေကို dissipation လုပ်ပလိုက် dissipation လုပ်ဆိုရင် energy ကိုဝင် short ပလိုက်အဲ့တော့ဒီအဲ့လိုလုပ်ချင်အပြင်ဒီကောင်ဒီ beating က damage မထိစေဘူးပေါ့နော်ဒါလည်း damping ထည့်တဲ့မှတ်တတစ်ခုပါပဲmid right မှာပို့ပြီးတော့popular ဖြစ်တယ်ပြီးတော့ဂျပန်တွေမှာလည်းဂျပန်ကလည်းဒါတွေတော်တော်တုံးတယ်ပေါ့နော်ဂျပန်တော်တော်လို့ချင်းတော်တော်တုံးပါတယ်ဒီကောင် high drive မှာလည်းသူတို့တုံးနေရတော့ရှိရဒါပေမဲ့နည်းတယ်ပေါ့နော် mid drive ပို့ပြီးတုံးပြီးဥစားဒါကျွန်တော်ဆုံးတော့ပြောခဲ့လို့ပဲဒါ modeling မှာဒါသူ model လုံးနေချိန်ကျရင်သူပင်ပြီးတော့ဒီမှာ spring ပုံစံမျိုးတွေထည့်ပြီး model လုပ်တယ်ဒါသူဟို reduce လုပ်စေတယ်ပေါ့နော်ဒါသူရဲ့ story grid လို့သူရဲ့ဟိုအပြင်မှာရှိတဲ့ပုံလေးတရားလေးပါလေတုံးတယ်ဟိုအားမှာလည်းတုံးပါတယ်တရားလေးမှာတုံးပါလေပြီးတော့နောက်တစ်ခုက local retrofitting local retrofitting ဆိုတာတော့ဒါကျွန်တော်တို့နားတဲ့သဘောတော့ပြောသလိုပဲသူကတနေရာတည်းတမဟုတ်တစ်ထပ်တည်းအဲ့ဒီဖက်မှာတမဟုတ်ဟိုပါပေါ့နော် special discrepancy ရှိတဲ့ weak point နေရာမှာ retrofit လုပ်တာပေါ့နော်concrete jacketing ဒါဟိုပါပေါ့ concrete jacketing တနည်းအားဖြင့်နားလည်လို့ရတာတဲ့ jacket ဝတ်ထားတဲ့ concrete လို့လည်းနားလည်လို့ရပါတော့ဒါ column jacketing ဆိုရင်ဒါရှိပြီးသား column ကကျွန်တော်တို့ဆိုတော့ assessment evaluation တွေလုပ်evaluation တွေလုပ်ပြီးတော့ကျွန်တော်တို့ဒီ assessment performance ကိုချက်ကြည့်တိုင်းချိန်တိုင်း pass မဖြစ်တဲ့ကောင်ဆိုရင်ဒီလို jacketing တွေပါပြန်လုပ်ပေးရတယ်ရှိပေါ့နော်အဲ့ကောင်ဒီကောင်ဒါ column jacketing ပေါ့နော်ဒါသူအမျိုးအစားပါသူက additional တန်လေးတွေထပ်ထည့်ပြီးတန်လေးထပ်ဆိုင်ရတယ်ပြီးတော့ထို့တူဆိုတာသူက column ထပ်ပြီးတော့ထပ်ပိုးပေးရတယ်ပေါ့နော်ဒီကောင် column jacketing method လေးပေါ့column jacketing ပုံစံလေးပြထားတာပါဒါဟုတ်ပြီဒီမှာဒါ bing jacketing တူတူပါပဲဆိုတော့ concept ကတော့တူတူပါပဲbing ပြီးတော့ foundation မှာလည်းအဲ့လိုလုပ်ပေးလို့ရပါတယ် foundation မှာတစ်ခါကြရင်ဒီ foundation ပါတာလို့ foundation ဒီဘာမှလောက်တာလို့ benching shear ဖြစ်မှာကြောက်တာလို့စသည်ဖြင့်ကိုကျွန်တော်တို့ဟိုအဲ့လိုဖြစ်နေတဲ့ဟာလို့အဲ့လိုပြင်တာလို့စသည်ဖြင့်ကိုလုပ်လို့ရပါတော့အဲ့ဒါ column ဒီဟိုသူ့ရဲ့ jacketing foundation jacketing လို့ခေါ်တာပေါ့ဒါအကုန်လုံးကို jacket လောက်တာလည်းရှိတယ်ကောင်းတော့အဲ့လောက်တော့ recommend မပေးဘူးတလောက်လောက်တယ်ဆိုရင်တော့နည်းနည်းအစ်စ်ပဲပြန်ဆောက်တော့ကောင်းအောင်ပေါ့နော်ဒါတော့နည်းနည်းဒီကုလုံးဖြစ်တယ်နောက်တနည်းအားဖြင့်ဒီနားမှာသူကအဲ့ column တိုင်း concrete တိုင်းတွေပဲလောက်တာမဟုတ်ဘူးတို့နေရာသူ wall တွေပါလို့လည်းသူ jacketing လောက်ပါတယ်ဒါပေမဲ့တန်ကတော့ဟိုပါပေါ့တန်ချောင်း reverse side တော့အသေးတွေပဲတုံးပါပေါ့နော်အဲ့ကောင်ဘယ်လိုတုံးလဲဘာလို့ဆိုတော့ဒီခေတ်ဟို important ဟိုဖြစ်နေဟိုဟာလေးပေါ့နော် important factor မြင့်တဲ့beating ဥပမာဆိုရင်ကြောင်းလို့ဘာလို့ဆိုရင်ဒါဒီကောင် non structure component ဆိုရင်ငလင်ပါလာရင်ဒီဟိုပါပေါ့နော်အုပ်ရိုးတွေပြိုတာလို့ဘာလို့ဆိုရင်ဒါ clay တွေဘာလို့ထိခိုက်နိုင်လို့ဒါသူတို့ jacketing နဲ့ masonry wall တွေကိုလည်းသူ jacketing လုပ်တာပေါ့နော်သူရဲ့ပုံကြီးပြီးတော့အဲ့ပြင်ကိုအဲ့လိုလုပ်ရင်ပြင်ကို steel plate နဲ့လည်း jacketing လုပ်ရရတယ် concept ကတော့ဆိုတော့အတိုင်းတူပါပဲ steel plate နဲ့ jacketing လုပ်တာပါတော့နော်အဲ့မှာဒီဟာတနည်းအားဖြင့်ဒီမှာကျွန်တော်ရှင်းပြဟိုပါပေါ့နော်ကျွန်တော်ဒီရှိပြ column ကိုကျွန်တော် jacket လုပ်ပြီးတော့ confinement ထပ်ပေးလိုက်တာပေါ့တနည်းအားဖြင့်ချုပ်လိုက်တာပေါ့ဥပမာ rubber ထုတ်လိုက်ရဆိုဥပမာဆို rubber ပြားတစ်ပြားကိုကျွန်တော်ဖိတယ်ဖိတဲ့အချိန်ကျရင်အဲ့ကောင်ကြီးကပေးနာကားလာတယ်ပေါ့ဒါပေမဲ့ခက်အဲ့လိုဆိုရင်ကားလာသေးတယ်ပေါ့ဒါပေမဲ့ကျွန်တော်အဲ့ rubber ပြားကြီးကိုကျွန်တော်ပတ်လေမှာပတ်လိုက်တစ်ခုခုနဲ့ထုတ်လိုက်မှာပေါ့ချုပ်လိုက်ချိန်ကျရင်ကျွန်တော်ကဖိတဲ့အချိန်မှာကြတော့ဒီကောင်ကြီးကမကားနိုင်ဘူးပေါ့ဒီကောင်ဆိုလိုချင်ဒီကောင် strike ရင်တက်သွားဒါ confinement လို့ခေါ်လို့ရှိရကျွန်တော်တို့ဒီအဲ့ဒါဒီ jacketing လို့ပါလို့ဆိုတာဒီကောင်ရှိပြီးသားဟာကိုကျွန်တော် confinement ပေးလိုက်အဲ့တော့ကျွန်တော် strike နေပါတွေကတက်သွားjacketing ပေါ့နော်နောက်ပိုင်းဖြစ်စားလာတာပေါ့ဒါ fiber reinforced polymer ပေါ့ CFRP လို့လည်းခေါ်တယ် carbon fiber reinforced polymer ပေါ့နော်အဲ့ကောင်ကဘယ်လိုလဲဆိုတော့ concept တူတယ်ဒါပေမဲ့ဒီကောင်ကအမဲပြားလေးတွေတွေ့ရမလားဒီကောင်လေးတွေကဒီကောင်ဟို fiber reinforced polymer ပြား polymer လေးတွေသူကဒီလိုပုံစံလေးဒီရှိနေတာမသိဘူးဒါသူတက်ချားတော့ဒီလိုပုံစံမျိုးလေးဒီကောင်လေးပတ်ထားခြင်းအပြင်ဒီကောင်လေးဆောင်းလာကျွန်တော်ပြောလို့ confinement effect ရစေခြင်းနဲ့ရတယ် confinement ရပြီးတော့ဒီကောင်ကြီးက column ကြီးကNovosia original strand ထက်အများကြီးတက်သွားတယ်အများကြီးတက်သွားတော့ဒါ confinement ပေးလိုက်လို့နော်ဒီfiber ပြားတွေနဲ့ပတ်ပြီးတော့ confinement ပေးလိုက်လို့နော်ဒီကောင်ကကျွန်တော်မြန်မာပြည်မှာတော့လောဆယ်မရှိဘူးလို့ထင်တာပဲဒါပေမဲ့
ဒီဖက်နိုင်ငံတွေမှာတော့သုံးတာတွေတော့များပါတော့နော်ဒီကောင်လွယ်တယ်သူက fiber ပြားလိတ်လေးပဲပတ်ပြီးတော့ဒီကောင် strand ကိုတက်သွားစေတယ်နော် fiber reinforce CFRP တွေပေါ့နော်ဒါဆိုတော့ကျွန်တော်ပြောလို့ပဲဒီကောင်က confinement ပေးထားတာဒါ confinement ကိုအပြည့်ပေးမလား partial ပေးမလားပေါ့နော်ဒါ CFRP တွေပါဒီကောင် strand ပဲတက်သွားတော့ပေါ့နော်ဒါ totality မှာတော့ဒီကောင်အများကြီးတက်တာတော့မတွေ့ရဘူး CFRP သုံးရင်ဒါတော့သူ့ဟိုပါပေါ့သူ့ရဲ့ behavior ဟိုအဲ့လိုပေါ့ဒါ CFRP ပတ်ပုံနဲ့ညီအောက်မှာထားမလားဘယ်လိုတစ်ခုလုံးတွားမလားဒါ CFRP နောက်တစ်ခုကဒီ column joint တွေကျွန်တော်အခုသိနေတဲ့အတိုင်းငလင်တွေပါဖြစ်ရင် joint failure ဖြစ်တာများတာပဲအဲ joint failure ဖြစ်ဖို့များတဲ့အတွက်ကြောင့်ကျွန်တော်ဒီနောက်ပိုင်းကဒီ joint အဲ့ဘိုင်းကိုတော်တော်လေးကိုပြူးဆိုင်တယ်နော်ဒီအဲ့ဟာ CFRP ကအဲ့ဘိုင်းမှာလည်းသုံးလို့ရပါတယ်တော့ဘယ်လိုပတ်တယ်ဆိုတော့ CFRP ဒါ joint နေတာ column ရဲ့ဒီနည်းရဲ့ joint နေမှာဒီ CFRP ပြားတွေပတ်ပြီးတော့လောက်လိုက်တာဒါဆိုရင်ဒီကောင်ကြီးကဒီပတ်လည်နာဟာတွေက strand တက်သွားတော့ဒီအကွေ့တို့ပါလို့လာတဲ့ချိန်ကျရင်ဒီမှာဟို joint failure ပါတွေမဖြစ်တော့ဘူးเนาะ CFRP ပြားကြီးတက်နောက်တစ်ခုက footing ဘိုင်းနေလဲ retrofit လုပ်ထားတာနည်းပြထားတာပေါ့နော်ဒါဥပမာ footing တိုးရတယ်ငလင်ကြောင့်တိုးရတာအားတွေကိုဒါပြင်လုပ်ထားတာအဲ့ဒါဘယ်လိုလုပ်လဲဆိုတော့ဒီမှာတိုးရဟာဒီမှာပတ်လည်မှာဒီဘက်မှာတိုင်းလေးပြန်စိုက်တယ် support တိုင်းအစ်ပြန်စိုက်ပြီးတော့ထမ်းထားလိုက်တယ်ဒီ ball weight အကုန်လုံးဒီကောင် weight အကုန်လုံးကိုထမ်းထားတယ်ထမ်းထားပြီးတော့ဒီcolumn အစ်နဲ့ပြန်သွားတယ်ပြီးတော့ဒီ column အမှန်လောက်က bearing ကရနေတယ်ဆိုတော့ဒီညဒီညတိုးရကြောင်းဒီကောင်ကိုပြန်ပြီးတော့repair လုပ်နေတဲ့ပုံစံမျိုးဖြစ်သွားတယ်နော်ဒါ retrofitting ဒါလည်း footing retrofitting ပေါ့နော် okay ပါဟုတ်ကဲ့ပါကျွန်တော် လောဆယ် share တာတော့ဒီနေ့ share တာတော့ဒီလောက်ပါပဲဒါပေမဲ့ဒါ intro တော့ retrofitting အတွက်တော့ဒါ intro ကောင်းတစ်ခုတော့ရမယ်လို့ထင်ပါတယ်ကျွန်တော် share ရလေးချက်ဟိုရက်လိုက်ပါမယ်နော်ဟုတ်ကဲ့ပါခေကျွန်တော်ဆက်ရှင်းလိုက်မယ်နော်လောလောဆယ်ကျွန်တော်တို့ဒီနေ့ကတော့ဒီရပဲပေါ့နော်ဒီရပဲလို့ဆိုတော့ကျွန်တော်တို့ပြီးသွားရင်ဒီကျွန်တော်စာအုပ်လေးတချို့ပြမယ်ခဏလေးနော်ခုကျွန်တော်တို့ဒီ FEMA ထဲမှာပေါ့နော်ဒီကျွန်တော် sharing လုပ်ပေးမယ်ဒီ10ရက်ပေါ့နော်ဒီ10 day မှာကျွန်တော်တို့ဒီ FEMA အကြောင်းများပြောမှာပေါ့နော်ဒီနေ့ကတော့ဒီ introduction အနေနဲ့ဒီဖြစ်တတ်တဲ့ဘာကြောင့် fail ဖြစ်တဲ့အပိုင်းတွေရယ်နောက်ပြီး retrofitting ကိုအချင်းချုပ်ပေါ့နော် overall လေးကျွန်တော်တို့ဒီနေ့ discuss လုပ်ပေးခဲ့တာပါနော်နောက်ရက်ဒီမှာတော့ကျွန်တော်ဒီ FEMA တွေနဲ့ပတ်သက်ပြီးတော့အသေးစိတ်လေးတွေထပ်ပြီးတော့သွားမယ်အခုဒီကျွန်တော်ဒီနောက်ထပ်2မိနစ်3မိနစ်လောက်ဒီ FEMA လေးတွေရဲ့ဒီစာအုပ်လေးတွေအကြောင်းပြောပြမယ်ပေါ့နော်ဒီ FEMA ရဲ့ကျွန်တော်တို့ဒီအခြေကောက်ကသူက Federal Emergency Management Agency ပေါ့နော်အဲ့တော့ Federal Emergency Management Agency ဆိုတာကသူတို့ကဘာအတွက်အဓိကလုပ်တာလဲဆိုရင်ဒီ disaster ပေါ့နော်ဒီသဘာဝဘေးအန္တရာယ်ဖြစ်တဲ့ဥပမာငလင်တို့ဆူနာမီတို့တိုင်ဖွန်းတို့ဟာရီကိန်းတို့နော်ဒီလိုမျိုးကျွန်တော်တို့ဒီသဘာဝ natural disaster တွေဖြစ်လာတဲ့အခါမှာကျွန်တော်တို့ဘယ်လိုကာကွယ်မလဲဘယ်လိုအစာအုပ်တွေကိုဘယ်လို evaluate လုပ်မလဲဘယ်လို strengthen လုပ်မလဲ damage ဖြစ်သွားရင်တော့ဘယ်လိုပြန်ပြီးတော့ပြုပြင်မလဲဒါမျိုးလေးတွေကိုဒီ agency ကနေပြီးတော့အဓိက focus ထားပြီးတော့ဒီ research တွေလုပ်တော့ပေါ့နော်အဲ့တော့ဒီစာအုပ်တွေကကျွန်တော်တို့ဒီ earthquake engineering မှာနေတဲ့လူကောနောက်ပြီးရင်ဒီ retrofitting ကိုအဓိကလေ့လာတဲ့သူတွေအတွက်ကောဒီစာအုပ်တွေကဒီ guideline တစ်ခုတွေလို့အသုံးပြုတဲ့စာအုပ်ပေါ့နော်ဥပမာ design မှာဆိုရင် ACI ASC တို့သုံးလို့မျိုးဒီ earthquake engineering မှာဆိုရင် FEMA ကိုသုံးပါတယ်နော်အဲ့တော့ FEMA မှာဆိုရင်ကျွန်တော်တို့အဓိကဒီ rehabilitation နဲ့ဒီ retrofitting တို့ဆိုရင်အဓိကလိုအပ်တဲ့စာအုပ်တွေ၄ရုပ်ကျွန်တော်စုထားပြီးတော့ဗောနော်ဒီ၄ရုပ်မှာကျွန်တော်တို့ဒီဖွင့်လို့ရတဲ့စာအုပ်လေးဒီကနေစပြောလိုက်မယ်ဒီ FEMA 547ကကျွန်တော်တို့ဘာအတွက်လဲဆိုရင်ဒီခုနကဒီကိုစောမြင့်ပြောသွားတဲ့ဒီ sustain rehabilitation of existing building ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Mandalay မှာဖြစ်ခဲ့တဲ့ငလင်ပြီးနောက်မှာအစာအုပ် damage တော်တော်များများ
damage ထိသွားတော့ပေါ့နော်ထိသွားပြီးတဲ့အစာအုပ်တွေကိုကျွန်တော်တို့ဒီပြန်ပြီးတော့ပြုပြင်တဲ့နေရာမှာအဓိကလိုအပ်လာကကြတော့ဒီ rehabilitation ကိုလိုအပ်လာမှာနော်နောက်တစ်ခုကဒီပဲခူးတို့ဒီရန်ကုန်တို့မှာရှိတဲ့အစာအုပ်တွေကြာရင်သူတို့ကတော့ damage မထိသေးဘူးမထိသေးပေမဲ့ကျွန်တော်ထင်တော့ seismic capacity ရ seismic ငလျင်လောက်ခဲ့မယ်ဆိုရင် quality မပြည့်ဘူးမပြည့်တဲ့အခါမှာတေချာပေါ့ဒီစာအုပ်တွေကိုဘာလုပ်ရမလဲဆိုရင် strengthening လုပ်ရမယ် retrofitting လုပ်ရမယ်ဒါလေးတွေသူတို့ရဲ့ဒီ concept ချက်လေးတွေပေါ့နော်အဲ့တော့ဒီစာ47ကတော့အဓိကကျွန်တော်တို့ seismic rehabilitation ကိုအဓိကလေ့လာမှာပေါ့နော်ပြီးဒီ440ကကျွန်တော်မပေါ်သေးဘူးခဏလေးစောင့်လိုက်မယ်ပြီးရင်310ပေါ့နော်440ပေါ်ပြီ440ကကျွန်တော်တို့ဒီ improve နေရ static seismic analysis ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအစာအုပ်တွေက crack တွေပေါ်လာပြီး damage ဖြစ်သွားပြီဆိုရင်သူက linear stage မှာမရှိတော့ဘူးသူက non linear ဖြစ်သွားတယ်ဒီ non linear ဒီအစာအုပ်ကိုကျွန်တော်တို့က design လုပ်မယ် analysis တွေ run မယ်ဆိုရင် linear ကိုသုံးလို့မရတော့ဒီခါမှာကျွန်တော်တို့ဘာလို့လာလဲဆိုရင်ဒီ non linear ရဲ့ knowledge ကိုသိဖို့လိုလာတယ်ဒီခါမှာကျွန်တော်တို့ဒီ guideline တွေကဒီ non linear နဲ့ပတ်သက်တဲ့ guideline စာအုပ်တွေကသုံးဝင်ပါလိမ့်မယ်။နောက်ဒီအတွက်ကျွန်တော်တို့ဒီစာအုပ်လေးကိုထည့်ထားတယ်။ပြီးရင်ဒီစာအုပ်ကတော့လောလောဆယ်မပွင့်သေးဘူးခဏလေးစောင့်လိုက်မယ်။လောလောဆယ်ကျွန်တော်ဒီစာအုပ်သုံးအုပ်အဓိကပေါ့နော်။ဒီစာအုပ်သုံးအုပ်လေးကိုကျွန်တော်တို့နောက်ရက်ဒီနေ့က day 1ပေါ့နော် day 2 day 3 day 4 day 5ဒီမှာဒီစာအုပ်တွေနဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်ပြီးတော့ကျွန်တော်တို့ discuss လုပ်သွားမယ်ပြီးတော့ရင်ဒီစာအုပ်တွေအပြင်တခြားအပြင်က case study ပေါ့နော်ဒီ rehabilitation case study တွေကိုလည်းကျွန်တော်တို့ထပ်ပြီးတော့စုဆောင်းပြီးတော့နောက်ရက်တွေမှာလည်းကျွန်တော်တို့အခုလိုမျိုးဒီ Zoom discussion လေးတွေလုပ်ပေးသွားမယ်အဲ့တော့ကျွန်တော်တို့ဒီ day 1ကတော့ကျွန်တော်တို့ဒီနေ့ဒီမှာနားပါမယ်ပေါ့နော်ဒီမှာရက်လိုက်မယ်နောက်ရက်ဒီမှာသွားမယ်ပေါ့ဒီရက်ကိုကျွန်တော်တနားရီလောက်နေပဲဒီ sharing လေးလုပ်ပေးသွားပါမယ်နော်အဲ့တော့ဒီ video လေးကကျွန်တော် public ကိုကျွန်တော်တင်မှာပါနော်ဒီကျွန်တော် recording လာတောင်းတဲ့လူတွေကတအားများတော့ကျွန်တော်ဒီ Facebook account ကနေပဲကျွန်တော်ဒီ video လေးကိုပြန်ပြီးတော့တင်ပြရစီပေါ့နော်တကယ်လို့မေးခွန်းလေးတွေ question လေးတွေရှိမယ်ဆိုရင်ဒီမှာမေးလို့လည်းရတယ်မဟုတ်ရင်လည်းကျွန်တော်တို့ဒီမှာပေါ့နော်ဒီကျွန်တော် video တင်ပြီးတဲ့အခါမှာ comment box ထဲမှာလည်းမေးလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့နှစ်ယောက်ရဲ့ shop box ကိုလည်းမေးလို့ရတယ်နော် recording